သာသနာတော်နှစ်2550ခုနှစ်ကောသတက္ကရ1369ခုနှစ်တကူလဇန်8ရက်မဟာပဇံအကျနေ့နေ့လယ်တွင်မွန်ပြည်နယ်ကြိုက်တုံမြို့နယ်တိမ်ပြားတိုင်းနယ်ရေကျော်ကျေးရွာဓမ္မဒုဒ္ဒကျောင်းတိုင်း၌၄ချိန်မြောက်ကျင်းပအပ်တော်ကျေးဇူးတော်ရှင်တောင်စွန်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးဥပနိဒယအတိုင်းညွန်ကြားပြသသည့်ဓမ္မနုပဒနာတတိပဒံခொနည်းရတရားစခန်းအလုပ်ပေးပွဲ၌ဟောကြားအပ်သောပေါ်ခိုက်ရှုမှနိဗ္ဗာန်ရတရားတော်ဗာတရားတော်တယ်လေဒီနေ့လဲဝိပဿနာရှုပွားအထုတ်တဲ့ယောဂီတော်စင်များချမ်းချမ်းသာသာရှုနိုင်ပွားနိုင်အားထုတ်နိုင်ဖို့အတွက်ရှုနည်းပွားနည်းအားထုတ်နည်းကိုဘောကန့်ရှုမှနိဗ္ဗာန်ရလို့အမည်ပေးပြီးတော့ဟောကြားနာကြမယ်။တရားဒေသနာတော်ကိုမဟောကြားပေးမနာကြပေးခင်တရားပိုင်ရှင်ဖြစ်တော်မူသောစိတ်တရားသုံးလောကသောတာတပ္ပညုမြတ်စွာဘုရားကိုယန္တာရှင်များများရှိခိုးကြတဲ့ခိနာတဝနာကဘုရားရှိခိုးနဲ့ရှိခိုးကြည်ညိုကြရအောင်။အလုံးသောတရားနာပရိသတ်ပေါင်းတော်ကောင်းတို့လက်အုပ်ချီမိုးပြီးတော့ဗုဒ္ဓမြတ်စွာရဲ့ဂုဏ်တော်များကိုအာယုံပြုကာကြည်ညိုတတ်တာပွားများကြပါဗုဒ္ဓဘောဓာယသေတိတိဒံတော်ယောဓမ္မထာယသံသမထာယတံတော်ဓမ္မံတိဏောဝတရဏာယသံနိဗ္ဗုတောနိဗ္ဗာနထာယတံလောကတရဏံနမေလောကတရဏောလောကသုံးပိုင်းကိုစားရတစုဖြစ်တော်မူသောယောနာသောဗုဒ္ဓနာကအမိတော်ရသည့်စိန်တရားသုံးလောကထွတ်တာခြင်းမြတ်စွာဘုရားသည်ဗုဒ္ဓသစ္စာလေးပါးမြတ်တရားကိုပိုင်ခြားထင်ထင်ကိုယ်တော်တိုင်ထုတ်ထွင်းသိမြင်တော်မူပြီးသည်ဖြစ်၍ဘောဓရာဇကျွတ်ထိုက်သည်သူပုဂ္ဂိုလ်လူတို့ကိုယ်သူမယွင်ထုတ်ထွင်းသိမြင်ကြပါစေခြင်းငါ၎င်းတန်တော်ဣန္ဒြေ၆ပါးတရားငြိမ်းပြီးကိုယ်တော်တိုင်ယဉ်ကျေးတော်မူပြီးသည်ဖြစ်၍ဓမ္မတရားသတ်ကျွတ်ထိုက်သည်သူပုဂ္ဂိုလ်လူတို့ကိုယ်သူမယွင်ရင်ရှင်းကြပါစေခြင်းငါ၎င်းတန်တော်ကိလေသာဟုအဘူကင်းဝေကိုယ်တော်တိုင်ချဲတော်မူပြီးသည်ဖြစ်၍ဓမ္မတရားသတ်ကျွတ်ထိုက်သည်သူပုဂ္ဂိုလ်လူတို့ကိုယ်သူမယွင်ချဲကြပါစေခြင်းငါ၎င်းဒိဏဝသန္တရာနေဝံခေကျံကိုကုတန်းထောက်ချောက်ကိုယ်တော်တိုင်ပကန်းတို့ရောက်တော်မူပြီးသည်ဖြစ်၍တာလျင်တရဏယသကျွတ်ထိုက်သည်သူဘုဘလူတို့ကိုယ်သူမယွင်ကူးမြောင်နိုင်ကြပါစေခြင်းငါ၎င်းနိဗ္ဗုတောကိလေသာပရိနိဗ္ဗာန်လေးချိန်တိုင်အောင်ပွဲခံသဖြင့်မကြံပူပေးကိုယ်တော်တိုင်ငြိမ်းတော်မူပြီးသည်ဖြစ်၍နိဗ္ဗာန်ကယသကျွတ်ထိုက်သည်သူဘုဘလူတို့ကိုယ်သူမယွင်ငြိမ်းကြပါစေခြင်းငါ၎င်းဓမ္မအလင်းထိန်နဲ့တရားသက်ကိုဓမ္မအမွေသိမ့်နဲ့ဓမ္မသက်ကိုဒေသေတိ45ဝါကာလကြောင့်ကရုဏာရှိထာနလူအလျင်ကောင်းစွာမသွေးဟောကြားတော်မူခဲ့ပါပေသည်။လောကတရဏံလောက3ပါးကိုစားရတစုဖြစ်တော်မူသောတဏ္ဏကဗုဒ္ဓနာကမြည်တော်ရသည့်စိန်တရား3လောကထွတ်ထားသူမြတ်စွာဘုရားကိုအဟံသူတော်သူမြတ်လူနေနတ်တို့ခြေ၌ရမြော်ဘုရားရည်တော်သည်မယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ထိုထိုများစွာငါခန္ဓာကိုသူငါမိခေါ်တပြီတော်တို့သည်နမေနမမကိုနှုတ်နှလုံးသုံးပါးပြောင်းပြော့မှန်ကိုလျှော့၍ကတော့မြတ်လို့ကိုဝိတ္တယောကရှိခိုးဥနိုင်ကြပါကုန်၏အရှင်ဘုရားသုံးတော်ကထွတ်ထားတပ္ပညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်ပေါ်ခိုက်ရှုမှနိဗ္ဗာန်ရလုတ်ပေးတရားဟောကြားနာကြရအောင်အခုယောဂီတို့တရားဓမ္မရှုတဲ့အခါမှာအာယုံကိုကာလအနေနဲ့ခွဲခြားကြည့်ရင်3မျိုးရှိတယ်လွန်ပြီးအာယုံရောက်သေးအာယုံမရောက်သေးတဲ့အာယုံလို့အာယုံဘယ်နှမျိုးတဲ့လွန်ပြီးအာယုံကတော့အတိတ်လို့ခေါ်တယ်။ရောက်သေးအာယုံကိုတော့ပစ္စုပ္ပန်မရောက်သေးတဲ့အာယုံကိုတော့အနာဂတ်ကာလအနေနဲ့ခွဲတော့အာယုံဘယ်နှမျိုးရ။၃မျိုးရတယ်။အဲ့ဒီအာယုံ၃မျိုးထဲမှာအခုယောဂီတို့ပစ္စကဝိပဿနာအနေနဲ့ရှုရမှာကရောက်သေးအာယုံ
Adidan na nwagamiya na pati kinkhe anagadam. Yadadidam pahinanda apadinsa anagadam. Pesobanisa yodhamanta tatata vipadadi. Abanhira abankobantan vejvamanu juhayye. Nyaswam Phyachin Kuromiyaka. Vipadana shubwamune padabhito yawse ayo. Tanirayin pesoban ayo shudapho. Adidam longe vide atik ayo ngulebe. นานวากะเมยตนาเดชิเนอสินตไสยามลัยยาเตยชุเตโยคีกาโหลงแกปี้เตอายุงเดโกเปลี่ยนต้วยปี้เตตนาเนเลมตายาเนเดชิเนเลมซวยนานเนเตถ้าจังเนซะรอยันยัตตมะอัจฉังอติตังอติสุราปะหินันฉုပ်ยอกแค่ดีดีเตอติสุราฉုပ်ตวาบีลนตวาบีอะคุชีเตลา ตะมีวิปัตตนากะไม่ရှိတာကိုရှုရမှာလားရှိတာကိုရှုရမှာလားတမီလွန်ခဲ့ပြီးတဲ့အတိတ်ကိုတဏှာဒိဋ္ဌိနဲ့ပြန်တွေးပြီးတော့ตาญาဆွဲနှမ်းမနေနဲ့တဲ့နောက်တစ်ခုကနတ်ပတိကင်ခေအနာကတံအနာကတံအနာကကိုလည်းပဲနတ်ပတိကင်ခေโจတင်ညှော်တင်တောင်းတမနေရတဲ့မရောက်သေးတဲ့အနာကကိုလည်းပဲဘယ်လိုများချစ်လာမှာပါလဲလို့ โจติญตุ้ยตองပြီးတော့စိတ်ကူးလေးနဲ့ตาญาဆွဲနှမ်းတာမျိုးမပြုတ်ရဘူးတဲ့ဘာကြောင့်လဲဆိုတော့ယံရတ္တမအချင်းကြောင့်အနာကတံအနာကဆိုတာအပ္ပတံရောက်မလာသေးပါတဲ့အနာကဆိုတာအခုဖြစ်လာဗလားဆိုရင်မဖြစ်သေးဘူးနောင်မှအကြောင်းဆိုရင်ဘာလို့မလဲဖြစ်မှာအခုမဖြစ်သေးတဲ့အတွက်ဒီအာယုန်ဒီရှိဗလားမရှိဘူးမရှိရင်ဝိပဿနာရှုလို့မရသေးဘူးတဲ့ဘာကြောင့်လဲ ပိဿကဝိပဿနာဆိုတာကဖြစ်နေတာကိုဘာလို့ရမှာလဲရှုရမှာမရောက်သေးတဲ့အယုံကရှိကိုမရှိသေးလားကိုမလာသေးတဲ့အတွက်အဲ့ဒါကြီးရောယံမှန်းချနေတဲ့အတွက်ပိဿကဝိပဿနာမှာယုံနံဖြစ်ဖြစ်တဘာဝလက္ခဏာတွေးဖို့ရမလွယ်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားကအနာဂတ်ကိုလည်းကြိုတွေးတာယာဆွဲနှမ်းမနေနဲ့တဲ့ဒါမြင့်ဘာကိုရှုရမှာလဲဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်ကယောအကျင့်ဝိပဿနာရှုတဲ့ယ
Yago, Tata Tata Toto Chise Kaima, We Badadi, We Badana Shua Mede, We Badana Shude Yogi Ga, Chine the Piso Ban, Yone Nangu, Chise Kaima, Shulai Bade, Pekaima Shua. Erago be for Kai Shude Lucorena, Chise Kaima Shuda Go, for Kai Shude. ขึ้นละเลยสุดาปอนาราเวไอ้ปอนาเนี่ยไข่เล้มาขึ้นนี่เสร็จปอนี่เสร็จอายุโกมีอังชุปิสสกะวิปัตตนาเด้บาวิปัตตนาเด้เอ้ปิสสกะวิปัตตนาอนิเนอะไตโกไล่มาละสรแล้วไม่ไล่อ่ะอนาคตโกโจด้วยมาสรละสรเลยไม่ด้วยอ่ะบาวุชุอ่ะมาปิสสกะปันขึ้นนี่เสร็จยุคนั้นโกฉิกไข่ฉิกไข่มีอังชุ เอราโกบาลุโกเลปอไกชุเดโลขอละเนาะโสจิไลขันธาญัญชิปฏิสังฆาปฏิสังฆาขันธาญัญชิปฏิสังฆาปฏิสังฆาปอไกมะเลปอไกมะเลไลเป็นชุบาเป็นชุบาปอไกมะเล ไล่เป็นชุบานันยุสินเสนันยุสินเสคิดเยชินยาคิดเยชินยานันยุสินเสนันยุสินเสคิดเยชินยาคิดเยชินยาอมันติอมันติตันติไฉเลมาอมันติตันติไฉเลมา ขันธัญญัญชิปฏิสังฆาปฏิสังฆาปอไกมะเนปอไกมะเนไล่เต็นชุบาไล่เต็นชุบานันยุสินเสนันยุสินเสคิดเยชินยาคิดเยชินยาอมันติอมันติไล่เต็นมาปฏิสังฆาแกวิปัตตนาชุได้โยคีกะ ขันธัญญัญชิปฏิสังฆาเด้มิมิยะขันธามา
ปฏิเนสังบิชูอาเมบาเนสังบิชูปฏิเนสังบิชูชูโรบาเนชูมะเนญาณเนชูดังนั้นปฏิกะสาญาณเนชูအခုယောဂီတို့ကိုညတော့ငါမူလကမ္မထံပေးထားတယ်နော်မိမိရဲ့နာတိကျမ်းမှာထွက်လေဝင်လေတိုးတိုင်းတိုးတိုင်းရုပ်လို့ရှုပါအဲ့ဒါဘာကမ္မထံမူလကမ္မထံကြဲမူလကမ္မထံလေးကိုဒီခန္ဓာဉာဏ်ရှိတတိစောင့်ကဆိုတဲ့လင်္ကာလေးအတိုင်းအလိုက်ဆင့်ရှုတတ်ဖို့ပြောပြမယ်ယောဂီတို့တတိကိုဘယ်နားမှာအဆောင်ထားမလဲနာတိကျနာတိကျမ်းမှာတတိလေးနဲ့စောင့်ပြီးတော့အသက်ရှူတာကလည်းတရားအထောက်တာဖြစ်တဲ့အတွက်ထင်ရှားစေဖို့ဆိုပြီးတော့တမင်ပြင်းပြင်းထန်ထန်မရှူပါဘူးတမင်လည်းပဲအသက်ရှူကိုအောက်မထားရဘူးပုံမှန်အတိုင်းရှူတဲ့ဘယ်လိုရှူရမှာရှူနေတဲ့အတိုင်းပဲရှူရှူနေတဲ့အတိုင်းရှူပြီးတော့အဲ့ဒီရှူတဲ့နေရာမှာသိနိုင်အောင်လို့ဘုသူ့အဆောင်ထားအဲတတိအဆောင်ထားဒါမြင်နာသိကျမ်းမှာတတိလေးဆောင်တတိလေးနဲ့စောင့်ပြီးကြည့်လိုက်တော့ရှူသွင်းရင်တိုးသဘောမတွေ့ဘူးလားမတွေ့ပါဘူး။ဘာလို့ရှူ?ရုပ်လို့ရှူမယ်။ရုပ်လို့ရှူတာကဘာလဲ?ဉာဏ်။ရုပ်လို့ရှူတာကဘာလဲ?ဉာဏ်နဲ့ဉာဏ်ဆိုတာကအမှန်အတိုင်းကိုသိတာဒီဘာလဲ?ဉာဏ်။ကဲယောဂီတို့ရုပ်လို့ရှူလိုက်တာဒီအမှားသိလားအမှန်သိလား?အမှန်သိပါဘူး။အဲ့တော့အမှန်သိဟုတ်မဟုတ်သိသိကြည့်တော့ရုပ်လို့ရှူလိုက်တာဒီဟုတ်ရင်နာသီးဝမှာဖြစ်ပေါ်လာတဲ့တိုးသဘောဟာယုတ်တရားပါပဲပုဂ္ဂိုလ်လည်းမဟုတ်ပါဘူးတတ္တဝလည်းမဟုတ်ပါဘူးယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူးပုဂ္ဂိုလ်တတ္တဝယောက်ျားမိန်းမငါသူတို့ဘာဘာမှမဟုတ်ဘူးယုတ်တရားတက်တက်ပါပဲလို့ရှုလိုက်တာနဲ့မတူဘူးလားအဲ့တော့ဆန့်ကျင်ဘက်စကလုံးတွေပုဂ္ဂိုလ်မဟုတ်တတ္တဝမဟုတ်ယောက်ျားမဟုတ်မိန်းမမဟုတ်အဲ့ဒီစကလုံးတွေမထည့်တော့ဘဲနဲ့ဘယ်လိုရှုလိုက်တာယုတ်လို့ရှုလိုက်တာအဲ့လိုယုတ်လို့ရှုလိုက်ခြင်းဒီပင်လည်းပုဂ္ဂိုလ်တတ္တဝမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ရောပါမသွားဘူးလားဒါမြင့်ရင်ရုပ်တို့ရှုတာဒီအမှားသိလားအမှန်သိလားအမှန်သိဖြစ်တဲ့အတွက်တတိလေးနဲ့စောင့်ရှုသွင်းလိုက်လို့နာသီးဝမှာတိုးသဘောပေါ်ရင်ယုတ်ရှုထုံးလိုက်လို့နာသီးဝမှာတိုးသဘောပေါ်ရင်ယုတ်ရှုသွင်းလိုက်လို့နာသီးဝမှာအေးသွားရင်ယုတ်ရှုထုံးလိုက်လို့နာသီးဝမှာနှွေးသွားရင်ယုတ်ဆိုပြီးတော့အလိုက်သိရှုပါတဲ့ဘယ်လိုရှုပါလိုက်ပါ့ခန္ဓာဉာဏ်ရှိတတိစံကပေါ်ကိုက်မလင့်လိုက်သိင်ရှုပါတဲ့အဲ့ဒီအလိုက်သိင်ရှုဆိုတဲ့သကလုံးလေးကယောဂီတို့အတွက်အင်မတန်အရေးကြီးတယ်အလိုက်သိင်မရှုတတ်ရင်တအားပင်ပန်းတယ်တရားလောက်ရတာအလိုက်သိင်ရှုတတ်လို့ရှိရင်လည်းအင်မတန်လွယ်ကူတယ်အင်မတန်သက်သာတယ်အခုတချို့ဆိုလို့ရှိရင်တရားရှုတယ်ချွေးတွေကိုဖြိုင်ဖြိုင်ကြားနေတာနှာကြည့်လိုက်လို့ရှိရင်အုံးလို့ပင်ပန်းလိုက်တာသူတို့ကြည့်ရတာဟုတ်မတချို့ဆိုလို့ရှိရင်အဲ့ဒါမေကျော်ကလည်းထောင်တတ်တယ်နဘူးကျော်ကြီးတွေလည်းတင်းလို့လက်တွေနှံ့ကြည့်လိုက်တော့လည်းလက်သီးကိုဆုပ်ထားသလားအောင်မရတယ်အဲ့ဒါခန္ဓာကိုအနေထားအချိုးစားကြလို့လားမကြလို့လားအလိုက်သိင့်ရှုဆိုတာငကိုပုံမှန်အတိုင်းနေရတယ်ဘယ်လိုနေရတာလဲကဲယောဂီတို့အိမ်မှာနေအိမ်မှာရောမထိုင်ဘူးလားထိုင်တာဘောတင်းမင်းကိုလည်းထိုင်တာပဲကြုံကြုံနဲ့ထိုင်တာပဲအဲ့ဒါအိမ်မှာထိုင်တော့ကထိုင်တယ်လို့ပဲခန္ဓာကိုယ်ကိုတတောင့်တတအနေထားလေးဖြစ်အောင်ထိုင်နေ။ဘာဖြစ်လို့လဲဆိုတော့တရားအထုတ်တာကရုပ်အလုံးမဟုတ်ဘူး။ဘာလို့လဲ။စိတ်အလုံးဆိုတော့ရုပ်ကိုတတောင့်တတထားရတယ်။တတောင့်တတနေတာဒီလိုလေးထားပြီးလို့ရှိရင်မိမိရှုမဲ့အာယုံရှိတဲ့အရက်မှာဘာနဲ့စောင့်အောင်လဲ။တတိလေးနဲ့စောင့်။တတိလေးနဲ့စောင့်လိုက်တော့ဘာမှပေါ်လာပါစေသူ့မတောင်းနဲ့ပေါ်အောင်လိုက်မလုံးနဲ့တတိလေးနဲ့စောင့်ကြည့်လိုက်ရင်မှန်မှန်အတက်ရှူနေတဲ့အတွက်ရှူသွင်းတဲ့အခါမှာတိုးသဘောလေးမပေါ်ဘူးလားပေါ်ရင်ဘယ်လိုရှူမလဲရုပ်ပင်မန်းသေးလားတတိလေးအစောင့်ထားလိုက်တော့ပေါ်တိုင်းပေါ်တိုင်းလည်းမသိဘူးလားသိလားအဲ့ဒါကိုပေါ်ခိုင်းမလင်းလိုက်သိင်ရှူပါတဲ့သူပေါ်လာမှကိုယ်ကရုပ်လို့ရှူတယ်မပေါ်ရင်ရှူစရာမလိုဘူးပေါ်လာရင်ရုပ်လို့ရှူလိုက်တယ်ရှူသွင်းလိုက်လို့တိုးသွားတဲ့ရုပ်ရှူထုံးလိုက်လို့တိုးသွားတဲ့ရုပ်ရှူသွင်းလိုက်လို့အေးသွားတဲ့ရုပ်ရှူထုံးလိုက်လို့နှွေးသွားတဲ့ရုပ်အဲ့ဒါပေါ်ရင်ပေါ်တဲ့ခါလေးရှူလိုက်နောက်တစ်ခါပေါ်လာရင်ပေါ်တဲ့ခါလေးရှူလိုက်ပေါ်တိုင်းပေါ်တိုင်းမှာတတိလေးနဲ့စောင့်ကြည့်နေတော့ပေါ်တိုင်းလည်းပဲသိတယ်သိတိုင်းလည်းပဲရှူနိုင်တယ်ပင်ပန်းမှုရှိသေးလားမရှိပါဘူးကဲလက်တရောဆော့ရသေးလားမရှိပါဘူးမေကျော်ကြီးရောထောင်သေးလားမရှိပါဘူးခန္ဓာကိုယ်ကြီးရောတောင့်ထားသေးလားမရှိပါဘူးကဲတက်တော့တက်တာအနေထားလေးနဲ့
ပတိနဲ့စပြီးတော့ညံလေးနဲ့ပေါ်လာသမျှကိုယုတ်ယုတ်နန်းနန်းအဲ့လိုရှုသွားရင်ဘာရှုတာလဲပေါ်ခိုင်းရှုတာတနည်းပြောရင်အလိုက်သိင်ရှုတာအလိုက်သိင်ရှုတတ်ရင်မပင်မန်းဘူးနော်အဲအလိုက်သိင်မရှုတတ်ရင်တော့မပင်မန်းလားပင်မန်းလားဒီသဘောကိုမသိတော့ဦးဇင်းတို့လည်းသဘောကိုရင်ဝိသတ်တင်တရားအထုတ်တုံးကစိတ်ဘယ်မှမသွန်းအောင်ဆိုပြီးတော့စထိုင်တဲ့ကစိတ်ကိုလည်းတင်းနေကိုယ်ကလည်းတောင့်ထားလိုက်တယ်စိတ်ရောကိုယ်ရောတောင့်ထားလိုက်တဲ့အတွင်းတခါတည်းအခုလိုညံပြီးမှတရားအထုတ်လို့ရှိရင်ချွေးကိုပြန်ပြန်ကြာပြီးတော့အချိန်မပြည့်မှကိုစိုးရင်ပြီးတော့တခါတည်းပင်ပန်းမှုတွေတအားကိုဖြစ်တာအဲ့လိုပင်ပန်းမှုတွေတအားဖြစ်တော့တစ်ချိန်နဲ့ပြီးသွားရောလူကိုတခါတည်းရှိသမျှအားတွေကုန်သွားပြီးတော့ဟိုက်ကြသွားတာပဲနောက်တခါပြန်ထိုင်မှလန်းနေတယ်တကယ်နောက်တစ်ခါကျတော့မထိုင်လို့ဖြစ်တော့ထိုင်ပြန်ရောထိုင်ပြန်တော့လည်းပဲအဲ့လိုစိတ်ကိုလည်းချုပ်ထားကိုယ်ကိုလည်းတောင့်ထားပြီးလည်းပြီးရောတခါတည်းတစ်ချိန်ပြည့်သွားလို့ရှိရင်လူကိုမောဟိုက်သွားပြန်ရောကြာလာတော့အဲ့ဒီဓမ္မယုံကိုမျက်စောင်းထိုးဖို့မရှိချင်တော့ဘူး။ဒါဖြစ်လို့လဲဆိုတော့သူ့နေရာသွားရင်ဘာဖြစ်နေမှာပင်မန်းနေမှာအဲ့ဒါအလိုက်တဲ့ရှုလို့လားကိုယ်သဘောအတိုင်းရှုလို့လားကိုယ်သဘောအတိုင်းကိုယ်ဖြစ်ချင်းတယ်လို့ကိုယ့်ကိုလုပ်ပြီးရှုလို့တကယ်ကြတော့ကိုယ်သဘောအတိုင်းလှုပ်ရှူရတာမဟုတ်ဘူးအလိုက်သိင်ရှူရတာအလိုက်သိင်ဆိုတာဒီခန္ဓာကိုယ်ကိုနေသားတယ်လို့ထားနေသားတယ်လို့ထားပြီးတော့တတိလေးနဲ့စဉဏ်လေးနဲ့ရှူဉဏ်လေးနဲ့ရှူတော့မပေါ်ဘဲနဲ့ရှူရမှာလားပေါ်မှရှူရမှာလားအဲ့တော့ပေါ်မှရှူရတော့ပေါ်ပါစေလို့ရောဆူတောင်းအောင်မလားမပေါ်နဲ့လို့ရောချက်ရအောင်မလားဘာလို့ရမှာပေါ်လာရင်ရှူလိုက်ပေါ်လာရင်ရှူလိုက်ပင်မအောင်မလားခန္ဓာကိုယ်တက်တော့တက်တာထမ်းတော့အခု20ဝင်နေမှာအဲ့လိုထားပြီးတော့ယောဂီတို့အာယုံလေးပဲပြုတ်ကြည့်လိုက်တော်တော်တက်တော့တက်တာဖြစ်နေပြီခန္ဓာကိုယ်တက်တော့တက်တာထားတယ်စိတ်ကိုနာတိပြန်မှာအဆောင်လေးထားလိုက်တယ်ထားလိုက်တော့ဒီနာတိဝမှာလေတိုးတိုင်းမှန်မှန်လေးသိနေတယ်မိမိရှုသွင်းလိုက်လို့တိုးသွားမှရုပ်လိုရှုလိုက်တယ်ပြီးပြီရှုထုတ်လိုက်လို့တိုးသွားတယ်ရုပ်လိုရှုလိုက်တယ်ပြီးပြီဘာမှကိုပင်ပန်းကြံမရှိဘူးအဲ့ဒါကိုဘယ်လိုရှုတာခေါ်လဲအလိုက်သိင်ရှုတာတနည်းပြောရင်ပေါ်ခိုင်းရှုတာပေါ်ခိုင်းပေါ်ခိုင်းမှာရှုတာလဲမှန်တယ်သူဖြစ်နေတဲ့ညလေးကိုဘာမှကိုကကြောက်ကြတယ်လုံလာတယ်မလုပ်တော့ဘဲနဲ့အလိုက်သိင်လေးရှုတာလဲမှန်တယ်တဲ့ကဲအဲ့ဒီလိုနဲ့10မိနစ်15မိနစ်စားထိုင်ထိုင်ချင်းခန္ဓာကိုယ်ပင်ပန်းနွမ်းနေမှုမရှိတော့ဘာကိုကြီးရှုနေလဲဆိုရင်ထွက်လေဝင်လေတိုးတာကြီးရှုတာဒါပေမဲ့လို့ယောဂီတို့စိတ်ကအဲ့ဒီအတိုင်းကိုထားတဲ့နေရာတနေရာထဲမှာနေသလားဘယ်နှမိနစ်လောက်ကြာကြာနေမလဲ9မိနစ်နေမလားမနေဘူး9မိနစ်မနေဘူးမယုံရင်စမ်းကြည့်ရှေ့မှာနိုင်နိုင်ရဲကိုချပြီးတော့လေရှူရှူရှူရင်းနဲ့ပရိယလို့နှခါ3ခါလောက်ထွက်ပြီးပြီဆိုကြည့်လိုက်9မိနစ်လောက်ရောက်သွားလိမ့်မယ်9မိနစ်အတွင်းမှာအနည်းဆုံးနှခါ3ခါထွက်တတ်တယ်ဘာဖြစ်လို့လဲဆိုတော့ကိုကအခုမှစတင်ပြီးတော့ရှုပ်ွားတဲ့ယောဂီဖြစ်တဲ့အတွက်တစားတဲ့စိတ်ကမငြိမ်နိုင်သေးဘူးအဲ့တော့ရှုရင်းရှုရင်းနဲ့ကိုကတိုးတယ်ရုပ်လို့ရှုတယ်တိုးတယ်ရုပ်လို့ရှုတယ်တိုးတော့ရှုမှတ်အားလည်းနေသေးတယ်ရှုကစားလည်းဖြစ်နေသေးတဲ့အတွက်စိတ်ကလည်းပဲတူသွားနေကြအာယုကိုယုံထွက်နေတော့လက်ကနဲ့ဆိုလွင့်သွားမယ်လွင့်တဲ့အချိန်မှာတော့မရှုနိုင်ဘူးပေါ့ဖြတ်ကနဲ့ဆိုတကြကိုကတရားရှုနေတဲ့ယောဂီဆိုတော့ပြန်သိပရိယာရတာပဲပရိယာလိုက်တော့အော်ငါတရားရှုနေရင်လည်းစိတ်ကလေးလွင့်သွားပါလားမသိဘူးလားသိလားဘာပေါ်လာတာနံနံပေါ်လာတဲ့အတွက်အဲ့ဒီအချိန်မှာဘာလို့ရှုမလဲနံလို့ရှုလိုက်ကဲနံလို့ရှုလိုက်ရင်လွင့်တဲ့စိတ်တွေရှိသေးလားလွင့်မှန်းသိတဲ့စိတ်လည်းမရှိတော့မရှိတော့ဆိုတော့ဘယ်မှာပြန်ရှုနာတိပြားမှာပြန်ရှုနာတိပြားမှာပြန်ရှုတော့လည်းအလိုက်တင်လေးပဲသူရှုသွင်းလိုက်လို့တိုးသွားရင်ရုပ်လို့ရှုလိုက်ရှုထုတ်လိုက်လို့တိုးသွားရင်ရုပ်လို့ရှုလိုက်ယောဂီကဘာမှအဲ့ဒီလိုရှုသွင်းရှုထုတ်အတွက်တမင်တကာကြောက်ကြဆိုင်တာအထောက်တာကြီးမလုပ်ဖ ೇನೆ ရှုနေကြတိုင်မှန်မှန်လေးရှုနေနဲ့ပေါ်လာတဲ့အခါရှုလိုက်ပေါ်လာတဲ့အခါရှုလိုက်အဲ့လိုဆိုလို့ရှိရင်ယောဂီတို့မှာပင်ပန်းနွမ်းနယ်မှုလည်းမဖြစ်ဖ ೇನೆ 15မိနစ်မိနစ်20အေးအေးဆေးဆေးလေးရှုလို့ရတယ်15မိနစ်မိနစ်20ကြာရင်တော့ခန္ဓာကိုယ်ကအငြိမ်မနေတဲ့ခန္ဓာကိုယ်အခုမှကိုယ်ပြီးထိုင်လိုက်တယ်ဆိုတော့နာကျင်ကြိုက်ခဲမှုတွေမပေါ်ဘူးလားပေါ်လားကဲအဲ့တော့မပေါ်ခင်မှာအဲ့ဒါတွေလိုက်ရှာစရာလိုသလားပေါ်လာမှဘာလို့မလဲရှုရမှာပေါ်ခိုက်ရှုမှနိဗ္ဗာန်ရတာပေါ်လာမှရှုရမယ်လို့ပြောတာနော်အဲ့တော့ယောဂီတို့အထိုင်ကြလို့15မိနစ်မိနစ်20လောက်ကြာလို့ခါရက်ကတောင့်လာတယ်ဘယ်လိုရှုမလဲယုတ်ကိုယ်ထဲမှာပေါ်သည်မဗားတယ်လေယုတ်တရားအဲ့တော့ခါရက်တောင့်လာလေးပေါ်လာရင်ယုတ်လို့ရှုလိုက်မယ်
အဲ့ဒီတောင်းတာလေးကလည်းတမတရားညံအနေပေးလို့ရှိရင်လေ15မိနစ်မိနစ်20တခါတလေမပြင်းမချင်းတစ်ဆက်တည်းကိုတောင်းနေတာတောင်းတင်းလိုက်ပျောက်သွားလိုက်တောင်းတင်းလိုက်ပျောက်သွားလိုက်လေပေါ်လိုက်ပျောက်လိုက်တဘောကိုမမြင်နိုင်သေးဘူးမမြင်နိုင်သေးတော့တစ်ဆက်တည်းလို့ထင်နေတယ်အဲ့လိုထင်နေလည်းပဲယောဂီတို့ကတောင်းတင်းတဲ့တဘောကိုထက်ခါထက်ခါတောင်းတင်းနေတုံးလေးမှာဘယ်လိုရှိမလဲယုံလို့တောင်းတင်းတာလေးတွေးလိုက်ယုတ်လို့ရှုလိုက်တောင်းတင်းတာလေးတွေးလိုက်ယုတ်လို့ရှုလိုက်ထက်ခါထက်ခါရှုသူ့ရှုနေရင်လည်းဟောဒူးတဲ့ကနာလာတဲ့ပေါ်လာပြန်ပြီနာလာတယ်လို့ပေါ်လာတယ်ဆိုတဲ့ကယောဂီတို့စိတ်ကအဲ့ဒီကိုမရောက်ဘူးလားရောက်သွားလားစိတ်ရောက်တော့ခင်နာရာလေးကိုရှုမယ်ဆိုတော့ဒူးမှတတိလေးစနာရာပေါ်ရင်ဘယ်လိုရှုမလဲယုတ်လို့ရှုကဲဒါဆိုရင်တတိလေးကိုအဆောင်ထားပြီးတော့ပေါ်လာလိုက်ရှုလိုက်ပေါ်လာလိုက်ရှုလိုက်နဲ့ရှုသွားမယ်ဆိုရင်ယောဂီတို့မှပင်မန်းစရာရှိသလားမရှိဘူးစိတ်တွေကိုချုပ်တည်ထားကြပေါ်လို့သလားမလို့ဘူးနော်အခုယောဂီတို့စိတ်ကိုတည်ငြိမ်အောင်ခန္ဓာတွေကနေဘယ်မှမသွားအောင်ဆိုပြီးတော့တော်တော်များများကစခါတဲ့စထိုင်တဲ့ကမျက်စိကိုပိတ်စိတ်ကိုချုပ်ခန္ဓာကိုယ်နဲ့တောင့်တင်းပြီးတော့ရှုတတ်ကြတယ်အဲ့ဒီလိုပိတ်ပြီးချုပ်ပြီးတောင့်တင်းပြီးရှုတိုင်းစိတ်ကငြိမ်လားမငြိမ်လားမငြိမ်ဘူးတချို့လည်းပဲချုပ်တည်ထားတဲ့အတွက်ခဏခက်တာခဏတော့စိတ်ကဘယ်မှမသွားဘူးပေါ့ဒါပေမဲ့အဲ့ဒီလိုမသွားတာဟာတမာတိမဟုတ်ဘူးနော်တမာတိကိုမြန်မာပြန်တော့ဘယ်လိုပြန်လဲတည်ကြည်မှုတဲ့ဗါတဲ့လေတည်ကြည်မှုကိုဘာလို့ခေါ်တာတမာတိတဲ့ကဲတည်ကြည်မှုကိုတမာတိခေါ်တဲ့အတွက်တည်ကြည်မှုကိုသကလုံးခွဲကြည့်တည်တာရဲ့ကြည်တာရဲ့အာယုံပေါ်မှာစိတ်ကလေးနေတာကိုဘာလို့တဲ့ခေါ်လဲတည်တဲ့ပင်ပန်းမှုမရှိဘဲနဲ့ချမ်းချမ်းသာသာကြည်ကြည်လင်းလင်းဖြစ်နေတာကိုကြည်တဲ့အဲ့ဒီနှစ်ခုပေါင်းတော့မှပါလေတည်ကြည်မှုပါဠိလိုပြောရင်တမာတိဒါဆိုရင်ယောဂီတို့ယောဂီတို့ကစိတ်ကိုချုပ်ထားလို့ဘယ်မှမသွားဘဲတည်နေတာဒီတည်တော့တည်တယ်မကြည်ဘူးတဲ့စိတ်ထဲမှာပင်ပန်းမှုတွေမရှိဘူးလားရှိလားလွတ်မှလွင့်မှတွေကဆိုရင်ကြောက်ကြမှုတွေရှိနေတဲ့အတွက်စိတ်ပင်ပန်းတယ်အဲ့တော့စိတ်ကဘယ်မှမသွားတော့လည်းပဲမိမိစိတ်မှာကြည်လင်မှုချမ်းသာမှုမရှိတဲ့အတွက်သူ့ကိုလိုအပ်တဲ့တမာတိလိုမကုန်ဘယ်မှာတော့မသွားဘူးတည်တော့တည်နေတဲ့သို့တော့မကြည်လင်တဲ့အတွက်တရားသိနိုင်တဲ့တမာတိမျိုးမဟုတ်ဘူးတဲ့ဒီတော့တရားသိနိုင်တဲ့တမာတိမျိုးကဘယ်လိုလဲတည်လဲတည်တယ်ကြည်လဲကြည်တယ်ဒါမြင့်တည်လဲတည်ကြည်လဲကြည်အောင်ဘယ်လိုရှုမလဲပေါ်တဲ့အာယုံကိုအလိုက်သင်ရှုပေါ်တဲ့အာယုံကိုဘယ်လိုရှုရမလဲသူပေါ်နိုင်ရင်ရှုလိုက်ပေါ့မပေါ်ရင်မရှုနဲ့ပေါ့ပေါ်နိုင်ရင်ရှုလိုက်ပေါ်နိုင်ရင်ရှုလိုက်ဒီနေရာမှာပေါ်တာမရှိနောက်တနေရာကပေါ်တာရှိလာမယ်ရှိလာရင်အဲ့ဒီပေါ်တဲ့နေရာမှာတတိလေးနဲ့စောင့်ကြည့်ပြီးတော့ဉာဏ်လေးနဲ့ရုပ်လို့ရှုမရောက်လိုက်ရလားအဲ့လိုပေါ်တဲ့အာယုံလေးကိုတတိလေးနဲ့စောင့်ဉာဏ်လေးနဲ့အလိုက်သင်ရှုသွားမယ်ဆိုလို့ရှိရင်ရှုရင်ရှုရင်နဲ့အာယုံနဲ့စိတ်ကလေးဟာတွဲဖက်မိသွားတော့ယောဂီတို့မှာချုပ်တီးထားမှုမရှိဘဲနဲ့အာယုံပေါ်ဟန်အာယုံပေါ်မှာစိတ်ကမငြိမ်ဘူးလားငြိမ်သွားတာငြိမ်သွားတာပေါ့ကိုကချုပ်တီးထားမှုမရှိဘူးချုပ်တီးထားမှုမရှိဘဲနဲ့ဒီအာယုံလေးကိုဒီရှုစိတ်ကလေးနဲ့မှန်မှန်လေးပဲလိုက်ပြီးတော့ရှုနေတဲ့သူပေါ်တာလေးတတိနဲ့စောင့်ဉာဏ်လေးနဲ့ရှုရှုရင်းရှုရင်းနဲ့အာယုံနဲ့ရှုစိတ်ဟာလေမြဲမှမသိမြဲမြဲမှမသိမြဲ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 သွားလိုက်တာယောဂီစိတ်ထဲမှာတို့မှာတွင်မှာစိုးရင်ကြောက်ကြမှုတွေမရှိပင်ပန်းနွမ်းနယ်မှုတွေမရှိဘဲနဲ့အာယုံမှာအာယုံပေါ်မှာစိတ်ကလေးဟာငြိမ်ကြသွားတော့အပြင်ပားကနှောက်ရှက်မဲ့ကိလေသာတွေဝင်ရောက်မှုမရှိတော့ဒီစိတ်ကလေးဟာတည်လဲတည်သွားတယ်ကြည်လဲကြည်သွားတယ်အဲ့တော့ဘာလို့ခေါ်လဲသမာဓိအဲ့ဒီသမာဓိကယောဂီတို့လိုအပ်တဲ့သမာဓိတဲ့ဒါကြောင့်ယောဂီတို့လိုအပ်တဲ့သမာဓိရအောင်တရားရှုတဲ့အခါမှာချုပ်တီးပြီးရှုမှလားအလိုက်တဲ့ရှုရမှလားအလိုက်တဲ့ရှုတယ်ဆိုတာပေါ်တဲ့အာယုံနေရာမှာဘာဆောင်လဲတတိစာဘာနဲ့ရှုမှာဉာဏ်နဲ့ရှုမှာတမင်တကာလိုက်ရှာရအောင်မလားအဲတမင်တကာချုပ်တီးထားရမလားအာယုံပေါ်တဲ့နေရာလေးမှာတတိလေးနဲ့စောင့်ပြီးတော့ဉာဏ်လေးနဲ့မှန်မှန်လေးရှုသွားအဲ့ဒါကိုအလိုက်တဲ့ရှုတယ်လို့ခေါ်တာအလိုက်တဲ့နဲ့ရှုတတ်ရောတည်ကြည်မှုကလည်းပဲတခါတည်းတီနဲ့တီကြည်နဲ့ကြည်စိတ်ကိုအေးချမ်းချမ်းသာပြီးတချို့ဆိုရင်အဲ့ဒီနေရာမှာလေးတွေရပ်သွားတတ်တယ်စိတ်ကတီနဲ့တီနဲ့ကြည်နဲ့ကြည်နဲ့ဆိုတော့စိတ်ချမ်းသာမှုတွေရပြီးတော့
ชูโลกองไหนจ้าดีใจนี่ไปชูจริงเนาะดิโลนี้อเมียขึ้นนี่ก้าวมาเว้ยสุบิ๊ดเอริบอมาตายาตัวเราตมาริกานี่เมียขึ้นกูเราไม่กู้ไหนเนาะดิตมาริเอชันตามุบอมาเว้ยแต่ข้าได้ยัดแต่งตัวได้เด้เด้เจ้าไอ้ที่จิมุตมาริยันไหนบุตรเว้ยยอกิโลกาอายุงูไปดูชูมาเลยอะไรเป็นชูบาร์เด้ยันไรสุจิเนาะขันดานยันชี ตัดที่สังกาบอกให้มาเล่นไล่เป็นชูบาไปดูชูอามาไล่เป็นไล่เป็นสุดาโกก็เล่าชูอามาละตุ๊กชิดอะไรก็ตัดที่เนี่ยสังเนี่ยเนี่ยชูอามาละเอาน่ะจอร์ยี่จีเลยเนาะพี่ว่าเราดูแต่เราแต่ก็เล่าชีดอกโกชิดเช่นนั้นที่ไล่เล่ากากระตุ้มยาเลยเออเราไล่เล่าเลยเส้นมันยี่เลยเว้ยเราเดี๋ยวสุดาก้า เดี๋ยวเราจะกันเดี๋ยวเราได้กูเตะเตะจ้าจ้าสนิทจ้าไล่ชูจีเอาน่ะชูโลชีชูได้ได้กูเตะเตะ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 จ้าไล่ชูจีเอาน่
လိုက်ပင်ရှုပါနံရုပ်စင်ဆက်ချစ်ပြည့်ခြင်းရာအမှန်ပေးတန်တိဆိုင်ဒီမှာအဲယောဂီတို့တကယ်ဆိုက်ရောက်မှာကတန်တိဒုက္ခခေါ်တဲ့နိဗ္ဗာန်ဆိုက်ရောက်ရမှာလာအားထုတ်တာလဲဘာလို့ခြင်းလို့နိဗ္ဗာန်လို့ခြင်းလို့ဆိုတော့အဲနိဗ္ဗာန်ကိုရနိုင်မှုကအမှန်သိရမယ်တဲ့ဘာသိရမှာကဲအမှန်သိဖို့လဲဘယ်လိုရှုရမှာအလိုက်သိရှုပါအလိုက်သိနေရှုသွားလိုက်တော့တဖြည်းဖြည်းအာယုံပေါ်မှာစိတ်ကလေးဟာငြိမ်မ်းမသိငြိမ်သွားတမာတိရမ်းမ်းမသိရသွားရင်လည်းတခါတည်းဆိုလို့ရှိရင်လေဘယ်လိုသိတာလားလဲဆိုတော့နိုင်ဝဲတော့ဟာပင်မနွမ်းနယ်မှုမရှိဘဲနဲ့တစ်ဆက်အแทကိုရှုလို့ရစိတ်ကိုဘယ်မှမသွားဘူးနောက်တဖြည်းဖြည်းရှင်းတန်လာတော့တဏှာကြီးလုံးလုံးစိတ်ဟာဘယ်မသွားဘဲနဲ့အာယုံလေးပေါ်မှာပင်မမှုလည်းမရှိဘဲနဲ့ပေါ်လိုက်ရှုလိုက်ပေါ်လိုက်ရှုလိုက်ပေါ်လိုက်ရှုလိုက်နဲ့သူကလည်းသူအာယုံလေးကလည်းပုံမှန်လေးပေါ်ပေးနေတယ်ကိုကလည်းပဲအလိုက်တင်လေးအဲ့ဒါလေးကိုငုတ်တုတ်တိုင်းကြည့်နေတယ်လို့ကိုတက်တော့တက်တာလေးရှုသွားနိုင်တော့တခါတည်းတမာရီအားတွေကောင်းလာတယ်ညံအားတွေလည်းဝင်လာတယ်ညံအားတွေဝင်လာတော့မှဘယ်လိုမြင်လာလဲဆိုတော့နံရုပ်စင်ဆက်ဖြစ်ပျက်ခြင်းရာတဲ့ဒီနံလေးရုပ်တွေဖြစ်နေတယ်ဆိုတာကဘာနဲ့တူလဲဆိုရင်မြည်ရည်စီးတယ်လို့ပဲတဲ့ဘာနဲ့တူတယ်ရည်ရည်ကိုမတက်ရက်ပြီးတော့တဏှာစူးဆိုင်ကြည့်ပါရည်ပြင်းကြီးမတွေ့ဘူးလားတွေ့တာဆက်ကြည့်လိုက်တော့အဲ့ဒီရည်ဟုတ်သေးလားအဲ့ဒီရည်ကဘယ်ရောက်သွားရှေ့ကိုစီးသွားပြီးရွေ့သွားပြီးနောက်မြင်တာကနောက်ရည်အစ်စ်ဆက်ကြည့်လိုက်တော့သူရောရှိသေးလားအဲ့ဒီရည်ကရှေ့ကိုရောက်သွားပြီးနောက်ရည်အစ်စ်နော်အဲ့လိုပဲယောဂီတို့ခန္ဓာမှာဖြစ်နေတဲ့ရုပ်တည်နံတွေကလည်းအစ်စ်တွေဖြစ်လာတယ်အဲ့ဒီအစ်စ်ကဘာလို့သွားချုပ်သွားတယ်ပျောက်သွားတယ်အဲ့ဒီချုပ်ပျောက်သွားတဲ့နေရာမှာနောက်အစ်စ်ဖြစ်လာတယ်သူလည်းပဲချုပ်ပျောက်သွားတယ်နောက်အစ်စ်ဖြစ်လာတယ်ဆိုပြီးတော့ခြေကအဟောင်းချုပ်ပျောက်တဲ့နေရာမှာအစ်စ်အစ်စ်တွေအစားထိုးဝင်ရောက်တော့ယောဂီတို့ကမြုပ်ကနေကြည့်လိုက်ရင်တစ်ဆက်ထဲလို့မြင်နေတာတကယ်တမ်းကျတော့ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ချုပ်သွားတဲ့နေရာမှာအစ်စ်အစ်စ်တွေမဖြစ်ဘူးလားဖြစ်လားအဲ့ဒါတမာဒီအာကောင်းညာအာကောင်းလို့ရှိရင်အဲ့ဒီတိုင်တွေ့တာအဲ့တော့မှပေါ်လိုက်ကြောင်းလိုက်ဖြစ်လိုက်ချုပ်လိုက်နေဆိုတော့ဩအရင်တော့ကတစ်ဆက်တည်းလို့ထင်နေတာဘယ်မှာတစ်ဆက်တည်းဟုတ်လို့လဲတစ်ခုပြီးတစ်ခုဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်သွားနေတာညည်ရည်တွေစီးသွားတယ်လို့ပဲဖြစ်လိုက်ချုပ်လိုက်ဖြစ်လို့ဖြစ်လိုက်ချုပ်လိုက်နဲ့နံရုပ်တွေဟာနံရုပ်စင်ဆက်ဖြစ်ပြချင်းရဆိုတဲ့အတိုင်းဖြစ်ချင်းပြချင်းသဘောကြီးတယ်ပါပဲလားလို့အဲ့ဒီသဘောအမှန်ကိုသိရင်နောက်ဆုံးမှတန်တိလို့ခေါ်တဲ့နိဗ္ဗာန်ကိုမရောက်ဘူးလားရောက်တာဒါနည်းရင်အဲ့ဒီနိဗ္ဗာန်ရောက်ဖို့အတွက်နံရုပ်တွေရဲ့အချင်းအရာအမှန်ကိုသိရမယ်အမှန်ကိုသိဖို့အတွက်ပေါ်တိုင်းပေါ်တိုင်းမှာဘယ်လိုရှုအလိုက်သိင်ရှုအလိုက်သိင်ရှုတတ်ဖို့နှစ်မျိုးလိုတယ်ဘာနဲ့ဘာလဲတတိနဲ့ဉာဏ်တတိကဘာလို့ရမှာစောင့်ရမယ်ဉာဏ်ကဘာလို့ရမှာကဲဒါဆိုယောဂီတို့ရှုလို့မရဘူးလားရ
ရတယ်အဲ့ဒါအလိုက်တဲ့ရှုတတ်ဖို့တဲ့အဲ့လိုလိုက်တဲ့ရှုတတ်ဖို့အတွင်းမိမိကိုယ်ကိုလေ့ကျင့်မိမိကိုယ်ကိုပြုပြင်သူ့ပေါ်တဲ့အတိုင်းလေးပဲပฏิလေးစောင့်ပြီးတော့ဉာဏ်လေးနဲ့ရှုတော့မယ်လို့စိတ်ကိုဆုံးဖြတ်ပြီးတော့မိမိအယုံပေါ်တတ်တဲ့နေရာမှာပฏิလေးနဲ့စောင့်ပြီးတော့ဉာဏ်လေးနဲ့အလိုက်တဲ့ရှုအဲ့လိုရှုရင်းရှုရင်းနဲ့ဘယ်လိုတွေဖြစ်လာလဲဆိုတော့ဆိုကြည့်လိုက်ပေါ်ကိုင်းရှုကလောဘဒေါသပေါ်ကိုင်းရှုကလောဘဒေါသမောဟသာတာယံမြာကင်းကွာမောဟသာတာယံမြာကင်းကွာကိလေအာလုံးချုပ်ဆုံးကုန်ရာကိလေအာလုံးချုပ်ဆုံးကုန်ရာနိဗ္ဗာန်ရောက်ရမြန်မကြာပေါ်ကိုက်ရှုကလောဘဒေါသမောဟသာတာရောက်ရမြန်မကြာကဲပေါ်ကိုက်ပေါ်ကိုက်အာယုံလေးကိုအလိုက်သိင်းလေးရှုသွားလို့ရှိရင်လောဘရောဖြစ်အောင်မလားပေါ်လာတဲ့ယောဂီတို့ကဘာလို့ရှုမှာရုပ်လို့ရှုမှာပေါ်လာတဲ့ဘယ်လို့ရှုမလဲနာမ်လို့ရှုမယ်စိတ်နဲ့ပတ်သက်လို့ပေါ်ရင်နာမ်ကိုယ်ထဲမှာပေါ်လာရင်ပေါ်တဲ့အခိုက်လေးမှာဒါပေါ်လာတာနဲ့တပြဲနဲ့ယောဂီတို့ကရုပ်လို့ရှုလိုက်လို့ရှိရင်အဲ့ဒီပုံမှာလိုချင်မှုဖြစ်အောင်မလားအခုထွက်လေဝင်လေနာသီးဝါမှာတိုးတယ်တိုးတာလေးကိုရုပ်လို့ရှုတယ်တိုးမှရှုရတာနော်မတိုးခင်ကြိုတင်ရှုလို့ရမလားအဲ့တော့တိုးသဘောလေးပေါ်လာတဲ့ရုပ်လို့ရှုတယ်တိုးသဘောလေးပေါ်လာတဲ့ရုပ်လို့ရှုတယ်အေးကနေဖြစ်သွားတဲ့ရုပ်လို့ရှုတယ်နှွေးကနေဖြစ်သွားတဲ့ရုပ်လို့ရှုတယ်ရုပ်လို့ရှုလိုက်တာနဲ့တပြဲနဲ့လိုချင်တဲ့လောဘဝင်အောင်မလားရုပ်လို့ရှုလိုက်ရင်အဲ့ဒီတိုးတာကိုမကျင်တတ်ဘူးဆိုတဲ့ဒေါသရောဝင်အောင်မလားတိုးတာလေးကိုသိနေတဲ့အတွက်မသိမှုမောဟရောဝင်အောင်မလားဒါမြင်ရုပ်လို့ရှုရင်လောဘဒေါသမောဟကိလေသာတွေမကုန်ဘူးလားကုန်နေလားမချုပ်ဘူးလားချုပ်နေလားဒါမြင်ရှုနေခြင်းအပြင်ယောဂီတို့မှာကိလေသာကုန်ခြင်းဆိုတဲ့အကျိုးမရဘူးလားရလားဘယ်အချိန်ရှုလို့ပေါ်ကရှုလို့ပေါ်ပြီးမှဆိုလို့ရှိရင်ယောဂီတို့မရဘူးနော်ဘယ်ချိန်ရှုရမှာလဲပေါ်ခိုက်ရှုလို့အဲ့ဒါတော်တော်အရေးကြီးတယ်ပေါ်ခိုက်ရှုမှပေါ်ခြင်းကိုမိအောင်ရှုမှအတော်လေးကြာသွားလို့ရှိရင်ယောဂီတို့စိတ်ထဲမှာအတွေးအကြံတွေနဲ့လောဘဒေါသမောဟတွေမဝင်ဘူးလားဝင်လားအဲ့တော့ခန္ဓာကိုယ်ထဲမှာပေါ်ခိုက်ရှုလို့ပဲကဲမျက်စိလေးဖွင့်ကြည့်တော့မြင်တဲ့အခါဆိုရင်မြင်ခိုက်မှာဘယ်လိုရှုမလဲယောနာကြည့်နေတဲ့အတွက်အတန်ကြားလိုက်ရင်ကြားခိုက်မှာယုတ်နှာခေါင်းမှာအနက်နေနံရင်နံခိုက်မှာယုတ်ရှားပေါ်မှာအရသာတွေရောက်တော့စားခိုက်မှာယုတ်ခန္ဓာကိုယ်မှာတခုခုလာထိတော့ထိခိုက်မှာယုတ်စိတ်ကူးတွေးကြံတော့တွေးကြံခိုက်မှာနံဆိုပြီးတော့ရှုလိုက်လို့ရှိရင်လောဘဒေါသမောဟတွေဝင်အောင်မလားအဲ့ဒါပေါ်ခိုက်ရှုလို့ပေါ်ခိုင်းမရှုရင်ကိလေသာမဝင်နာဝင်လားကဲယောဂီတို့ကြည်မြင်တယ်ရုပ်လို့မရှုဘူးရုပ်လို့မရှုလို့ရှိရင်ဟဲ့လှလိုက်တာဘာဝင်လာလဲလောဘဘာကြီးမှမသိဘူးဆိုတော့ဒေါသเนาะအဲ့ဒီလိုလောဘဒေါသဖြစ်မှမသိနေတာကမောဟဒါမြင်ကိလေသာတွေမဝင်နာဝင်လားပေါ်ပေါ်ချင်းမြင်မြင်ချင်းရုပ်တို့ရှုလိုက်လို့ရှိရင်အဲ့ဒီကိလေသာတွေဝင်လို့ရသေးလားဒါပြည့်ဘယ်ချိန်ရှုရမှာပေါ်ခိုက်ရှုရမှာအဲ့ဒါပေါ်ခိုက်ရှုဆိုတာတော်တော်အရေးကြီးတယ်မြင်ခိုက်မှာရှုလိုက်ကြားခိုက်မှာရှုလိုက်နံခိုက်မှာရှုလိုက်စားခိုက်မှာရှုလိုက်ထိခိုက်မှာရှုလိုက်တွေးကြံခိုက်မှာရှုဖြစ်တိုင်းဖြစ်တိုင်းမှာဖြစ်ဖြစ်ချင်းကိုမိအောင်ရှုအဲ့လိုရှုလိုက်လို့ရှိရင်လောဘဒေါသမောဟစတဲ့ကိလေသာတွေကင်းတယ်ဒီကိလေသာတွေကင်းသွားတယ်ဆိုရင်ပဲယောဂီတို့စဉ်းစားကြည့်ကိလေသာဆိုတာကပူလောင်တတ်တဲ့တရားဘာဖြစ်တတ်တဲ့တရားအဲ့ကိလေသာတွေမဝင်တော့ဘူးဆိုရင်ပူအောင်မလားပူပါဘူးယောဂီတွေမအေးချမ်းခြင်းဘူးလားအေးချမ်းခြင်းလားအေးချမ်းခြင်းရင်ဘယ်ခိုက်မှရှုရမလဲပေါ်ခိုက်မှရှုတဲ့အဲ့တော့
ဆိုကြည့်လိုက်ခန္ဓာဒေမပေါ်သမျာပဋိစ္စစလီရာခန္ဓာဒေမပေါ်သမျာပဋိစ္စစလီရာဆိုလိုက်ခန္ဓာဒေမပေါ်သမျာပဋိစ္စစလီရာခန္ဓာကိုယ်ထဲမှာဖြစ်ပေါ်သည်။ဘာစတယ်လို့ခေါ်လဲ။ပဋိစ္စယောဂီတို့အခုပဋိစ္စသမုပ္ပါဒ်ဆိုတာမရှိဘူးလား။ဘာဟုပြောတာ။အကြောင်းတရားတွေကြောင့်အကျိုးတရားတွေဖြစ်ပေါ်တယ်လို့ပြောတာဗာလဲ။ပဋိစ္စသမုပ္ပါဒ်။ကဲယောဂီတို့အခုလက်ရှိရထားတဲ့ခန္ဓာကြီးကအကျိုးခန္ဓာ။ဘာခန္ဓာလဲ။အဲ့ဒီအကျိုးခန္ဓာကဟောချစ်ချင်လို့ဖြစ်တာလားအကြောင်းကြောင့်ဖြစ်တာလား။အတိတ်တော့ကအဝိဇ္ဇာတဏ္ဍကံတွေဥစည်းတယ်အဝိဇ္ဇာတဏ္ဍဥပါဒံတွေဥစည်းတဲ့ကံတရားတွေလုပ်ခဲ့တဲ့အတွဲအခုခန္ဓာဆိုတဲ့အကျိုးရတာနော်အဲ့တော့ခန္ဓာဆိုတဲ့အကျိုးတရားကြီးဖြစ်ပေါ်ပြီးတော့ခန္ဓာထဲမှာနားရခြင်းနဲ့ကြိုက်တဲ့ခဲတဲ့ပေါ်တယ်နောက်တကဒီခန္ဓာထဲမှာပဲမျက်လုံးဖွင့်တော့မြင်တယ်နားဆွင့်တော့ကြားတယ်နှာခေါင်းမှာနမ့်တယ်ကြည့်တော့နမ်းတယ်ဆိုပြီးတော့အဲ့ဓာတွေပေါ်လာတယ်ဆိုတာဘာစတာလဲပဋိစ္စစလိုက်တာတဲ့ဒါအတိတ်ကအကျိုးအကြောင်းကြောင့်ရတဲ့ပစ္စုပ္ပန်အကျိုးအဲ့ပစ္စုပ္ပန်အကျိုးခန္ဓာကြီးမှာပဋိစ္စသမုပ္ပါဒ်လည်းကိုမလုပ်လိုက်တာလေစလိုက်တာပဋိစ္စသမုပ္ပါဒ်လည်းတယ်ဆိုတာဝတ်အနေနဲ့ပြောရင်ဝတ်ဘယ်နှပါ၃ပါးကိလေသာဝတ်ကမ္မဝတ်ဝိပါကဝတ်အခုရထားတဲ့ခန္ဓာကြီးကဘာဝတ်ဝိပါကဝတ်အဲ့ဝိပါကဝတ်မှာပေါ်ခိုက်မရှုနိုင်ရင်ကိလေသာဝတ်မဆက်ဘူးလားဆက်မလားကဲအခုယောဂီတို့ရထားတဲ့ခန္ဓာကြီးကဘာခန္ဓာဝိပါကဝခန္ဓာအဲ့ဒီဝိပါကဝခန္ဓာကြီးမှာဖြစ်ပေါ်လာတဲ့မြတ်ကိုပဋိစ္စသမုပ္ပါဒ်စတယ်လို့ခေါ်တယ်တဲ့မြင်ရင်လည်းမဟုတ်တာလေစတာပဲကြားရင်လည်းနားရင်လည်းစားရင်လည်းထိရင်လည်းခန္ဓာကိုယ်ထဲမှာပူတယ်နားတယ်ခြင်းတယ်ကြိုက်တယ်ခဲတယ်တောင့်တယ်တင်းတယ်ပေါ်လာရင်လည်းစတာပဲအဲ့ဒါပဋိစ္စသမုပ္ပါဒ်စပြီနော်စမ်းလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတော့ယောဂီတို့ကမိအောင်ရှုပါတဲ့ယောဂီတို့ကဘာလုပ်ရမလဲအဲမိအောင်ရှုရမှာဆိုကြည့်ပဋိစ္စစမိအောင်ပါရှုပါသေးသေးချာပဋိစ္စစမိအောင်ပါရှုပါသေးသေးချာဆိုလိုက်ပဋိစ္စစမိအောင်ပါရှုပါသေးသေးချာပဋိစ္စစမိအောင်ပါရှုပါသေးသေးချာမိအောင်ပါရှုပါသေးသေးချာအဲ့ဒီပဋိစ္စစလိုက်တာနဲ့ယောဂီတို့ကဘယ်လိုရှုရမှာမိအောင်ရှုဒါမြင်ကိုယ်ထဲမှာပေါ်သည်မြပေါ်တာနဲ့မလုပ်မလဲရှုမိအောင်ရှုရမှာနော်ပူတာပေါ်ရင်ပူတာအေးတာပေါ်ရင်အေးတာနာတာပေါ်ရင်နာတာကျင်တာပေါ်ရင်ကျင်တာကြိုက်တာပေါ်ရင်ကြိုက်တာပေါ်သည်မြမိအောင်ရှုစိတ်ဆန္ဒတွေဖြစ်ပေါ်နိုင်တဲ့ခုပေါ်ခုရှုပေါ်ခိုက်မှမိအောင်ရှုတဲ့မျက်စိဖွင့်ကြည့်လို့မြင်ရင်မြင်ခိုက်မှရှုနားဆွဲလို့ကြားရင်ကြားခိုက်မှရှုနှာခေါင်းမှအနက်နက်နမ်းခိုက်မှရှုစစချင်းမိအောင်ရှုပါတဲ့စားစားချင်းမိအောင်ရှုလို့ရှိရင်လောဘဒေါသမောဟဖြစ်နေတာတွေဝင်အောင်မလားကဲမိအောင်မရှုနိုင်ရင်ဘာဝင်မလဲကိလေသာဝင်မယ်မိအောင်မရှုနိုင်ရင်ဘာဝင်မှာကဲနာရာလေးကိုယုတ်ယုတ်နဲ့ရှုတယ်အဲ့ဒါမိအောင်နာရာနဲ့ယုတ်နာရာနဲ့ယုတ်လို့မိအောင်ရှုနေနိုင်ရင်တော့ပြဿနာမရှိဘူးမရှုနိုင်လို့ချက်ချင်းတခါတည်းပတိလွတ်သွားတာနဲ့တပြိုင်နဲ့အောင်မလီဒီနာရရက်လည်းဘယ်တော့ပြောက်ပါမလဲဒုက္ခပါပဲညီးတွားမှုတွေမပေါ်ဘူးလားပေါ်လားပေါ်လာတယ်အဲ့ညီးတွားမှုတွေပေါ်လာတော့ကဲစိတ်ထဲမှာကြိုက်လို့လားမကြိုက်လို့လားမကြိုက်တာပါခေါ်ဒေါသဒေါသဆိုရင်ပြိတ္တာဖြစ်လာပြီနော်ကဲဒါကိုယ်ထဲမှာရှုလို့မလို့အထင်ပြင်းနေပြန်တော့လည်းပဲအထင်ပြင်းရင်ပြေတဲ့အယုံလေးကိုတတိကပ်ပြီးဆွဆွမြဲမြဲရှုမှတ်ရှုမှတ်မှုတစ်ချက်လွတ်သွားတာနဲ့အမေတဲဟုတ်ပါလားဆိုပြီးတော့ဗါလဲလောဘ
ကြိုက်ရင်လောဘမကြိုက်ရင်နောက်ကကိလေသာတွေမလာဘူးလားလာတာဒါမြင့်ရင်စစချင်းမှမိအောင်မလုပ်ရမလဲရှုရမယ်အစမှမမိရင်နောက်ကကိလေသာဆက်မယ်နော်မြင်မြင်ချင်းလဲမြင်လိုက်တာနဲ့ယုတ်ကြားလိုက်တာနဲ့ယုတ်နံလိုက်တာနဲ့ယုတ်စားလိုက်တာနဲ့ယုတ်ကြည့်လိုက်တာနဲ့ယုတ်တွေးကြံလိုက်တာနဲ့နံဆိုပြီးတော့သူ့အတူဖြစ်ဖြစ်ချင်းစပြီးမလုပ်ရမလဲမိအောင်ရှုတယ်စစချင်းမှမိအောင်မရှုနိုင်ရင်မြင်တဲ့အာယုန်လေးကသဘောကျရင်ပါလေလောဘမြင်တဲ့အာယုန်ကသဘောမကျစရာဆိုရင်ဒေါသမဖြစ်ဘူးလားဖြစ်သလားအဲအဲ့တော့ဆိုကြည့်စမမိကအလေပါမိပါရှုပါမိအောင်သာစမမိကအလေပါရှုပါမိအောင်သာဆိုလိုက်သာမမိကအလေပါရှုပါမိအောင်သာသာမမိကအလေပါရှုပါမိအောင်သာသာမမိကအလေပါရှုပါမိအောင်သာအစကိုမမိရင်ဘယ်မှာမိအောင်ရှုအောင်အလေကဘယ်နေရာနဲ့ကိလေသာကိလေသာအကုသို့ဖြစ်တဲ့နေရာကဘာလဲအလေစတင်ပေါ်လာတာကအစမှမိအောင်ရှုရင်ကိလေသာစီရောက်အောင်မလားဒါမြင်ရင်အလေကိုအခုမခံရဘူးနော်မြင်တိုင်းရှုကြားတိုင်းရှုနံတိုင်းရှုစားတိုင်းရှုမလွတ်စေနဲ့အာယုန်တိုင်းကိုတတိကပ်ပြီးတော့ရအောင်လိုက်ပြီးတော့ရှုမှတ်အခုထိုင်နေရင်လည်းပဲပေါ်လာတဲ့အာယုန်ကိုတတိကပ်ရှုမှတ်အဲ့ဒါကိုအစမိအောင်ရှုတယ်ခေါ်တာအစကိုမမိလိုက်တော့လွတ်သွားပြီဆိုရင်တော့ကောင်းတယ်မကောင်းဘူးကြိုက်တယ်မကြိုက်ဘူးလောဘဒေါသကိလေသာတွေမဝင်လားဝင်လားအကိလေသာဝင်လာတဲ့အချိန်ရောက်သွားပြီဆိုရင်ဝင်လာတဲ့ကိလေသာကိုလည်းဘာလုပ်ရမလဲရှုရမယ်အစမမိရင်ဘယ်မှာရှုရမှာအလယ်မှာမိအောင်ရှုဆိုတော့ကဲမြင်လို့လိုချင်ရင်လိုချင်တာကဘာတရားလဲနံတရားလောဘဆိုတာနံနော်အဲ့တော့လိုချင်စိတ်ကလေးပေါ်လာတယ်ဆိုရင်ဘယ်လိုရှုမလဲနံဘာကြီးမှလည်းမသိဘူးယွန်စရာကောင်းလိုက်တာမုန်းစရာကောင်းလိုက်တာဆိုတော့ဗာလဲဒေါသအဲဒေါသဝင်နိုင်ရင်လည်းဘယ်လိုရှုမလဲနံနော်ဘာပြင်းမညာပြင်းမမသိလိုက်ဘူးဆိုရင်မောဟမောဟဖြစ်နိုင်ရင်လည်းဘယ်လိုရှုမလဲနံဒါမြင်အစမှမမိရင်ဘယ်မှာမိအောင်ရှုရမှာအလဲမှာမိအောင်ရှုအလဲမှာမိအောင်ရှုလိုက်လို့အဲ့ဒီလောဘဒေါသမောဟတွေချုပ်သွားတယ်ပျောက်သွားတယ်မရှိတော့ဘူးဆိုရင်လည်းရှေ့ဆက်အောင်မလားမဆက်တော့ဘူးနော်ချင်းမဆက်တော့ဘူးဒီအလင်းမာရင်ပြတ်သွားပြန်ရောအဲ့တော့ယောဂီတို့အစမှမိအောင်ရှုပါပေါ်ကိုက်မှမိအောင်ရှုပါအစမမိလိုက်ရင်လွတ်သွားခဲ့တယ်ဆိုရင်ဘယ်မှာမိအောင်ရှုမလဲအလင်းမာကိလေသာဖြစ်တဲ့ချိန်မှာမိအောင်ရှုပါတဲ့ဝတ်ကဘယ်နှပါတဲ့၃ပါးကိလေသာဝေါ်ကမ္မဝေါ်ဝိပါကဝေါ်အဲ့အခုယောဂီတို့ရထားတာကဘာလဲဝိပါကဝေါ်ဝိပါကဝေါ်အစမှဖြစ်တိုင်းဖြစ်တိုင်းမရှုနိုင်ရင်နောက်ကဘာလဲကိလေသာဝေါ်ဝိပါကဝေါ်ကြောင့်ကိလေသာဝေါ်ပေါ်လာတာနော်အဲကိလေသာဝေါ်ပေါ်လာတော့မှမိအောင်ရှုကိလေသာတွေဖြစ်တိုင်းဖြစ်တိုင်းမိအောင်ရှုရှုရင်ရောမချုပ်ဘူးလားချုပ်တလားချုပ်တယ်မချုပ်ဘူးဆိုတာကယောဂီတို့စူးစမ်းမရှုလို့စူးစမ်းရှုရင်မချုပ်ဘူးလားချုပ်တာအဲလောဘလိုချင်တဲ့သဘောဖြစ်လာတယ်တစုံတရာကိုမြင်လိုက်တဲ့လိုချင်လိုက်တာလောဘဖြစ်တယ်အဲလိုချင်တဲ့လောဘလေးဖြစ်လာတဲ့အချိန်မှာနန်းနန်းနဲ့ရအောင်ရှုထပ်လိုချင်ထပ်ရှုထပ်လိုချင်ထပ်ရှုထပ်ပုံရင်ထပ်ရှုကဲရှုရင်ရှုရင်ရှုရင်နဲ့စိတ်ဆိုတာနှစ်ခုတစ်ပြိုင်နဲ့မဖြစ်ဘူးတစ်ခုပြီးမှတစ်ခုအဲ့တော့ရှေ့ကဖြစ်တာကလိုချင်မှုလောဘနောက်ကဖြစ်တာကရှုမှတ်မှုဝိပဿနာနော်ရှေ့ကဖြစ်တာကဘာလဲလိုချင်မှုလောဘနောက်ကဖြစ်တာကရှုမှတ်မှုဝိပဿနာအဲ့ဒီရှုမှတ်မှုဝိပဿနာစိတ်တွေဆက်ကဆက်ခါဖြစ်သွားအောင်ယောဂီတို့ကလိုချင်တာပေါ်တိုင်းနန်းနန်းနန်းနဲ့တခါတည်းဆက်တိုက်ဆက်တိုက်မပြတ်တမ်းတာရှုပေးသွားကြာရင်အဲ့ဒီလောဘချိအောင်မလားပျောက်သွားပြီရှုစိတ်တွေဆက်သွားတာနဲ့လိုချင်တဲ့စိတ်ပြောက်သွားပြီ။ဒါမြင်အလဲမာရောချုပ်ပြောက်မှုမရှိဘူးလားရှိလား။အလဲမာမိအောင်ရှုရမယ်နော်။အစမှလွတ်သွားခဲ့ရင်ဘယ်မှာမိအောင်ရှု။အေးဆိုကြည့်လဲမမိကအဆုံးပါရှုပါမိအောင်သာလဲမမိကအဆုံးပါရှုပါမိအောင်သာဆိုလိုက်เมตตาโสมาสุขะมีอาสาเมตตาโสมาสุขะ
အလဲကိုမမိလိုက်ဘူးဆိုရင်ကိလေသာတွေဖြစ်တဲ့အချိန်မှလည်းကိလေသာနောက်စင်းညောလိုက်ပါပြီးတော့လိုချင်တာတွေမချင်တတ်တာတွေအတိုင်းတွတ်ထားခဲ့မိတယ်ဆိုရင်နဲ့အလဲကိုမမိလိုက်ဘူးအလဲမှလွတ်သွားတဲ့ဆိုရင်ဘယ်မှာမိအောင်ရှုရမှာအဆုံးမှမိအောင်ရှုအဆုံးဆိုတာကအဲ့ဒီလိုချင်မှုကြောင့်ခန္ဓာကိုယ်နဲ့တခုခုလုံးမယ်နှုတ်နဲ့တခုခုပြောမယ်စိတ်ကူးကြံစီမယ်ကိုယ်နဲ့ပြုသည်များကာယကံနှုတ်နဲ့ပြောသည်များဝစီကံစိတ်ကူးကြံစီသည်များအဲ့ဒါကိုဘာလို့ခေါ်လဲအဆုံးဒီကံပြီးရင်တော့တကယ်လို့အဲ့ဒီမှာပါမိအောင်မရှုနိုင်ရင်တော့ကမ္မဘဝပစ္စယဇာတိနောက်ဘဝမဆက်ဘူးလားဆက်သွားလားမရှုနိုင်ရင်ဆက်တော့မှာနော်နောက်ဘဝတန်တရာဆက်တော်မှာဆိုတော့ယောဂီတို့ကဒီအဆုံးမှာတော့မိအောင်မရှုသင့်ဘူးလားရှုသင့်လားရှုပါဘူး။အဲ့တော့လောဘဒေါသဖြစ်ခိုက်မှာမရှုလိုက်နိုင်ဘူးတတိလွတ်သွားခဲ့တယ်ဆိုရင်လေအဲ့ဒီလောဘဒေါသကြောင့်ခန္ဓာကိုယ်နဲ့တခုခုလုံတော့မယ်ကာယကံအဲ့တော့ခန္ဓာကိုယ်အမူအရာတိုင်းမှာဘာလို့ရှုမလဲယုတ်လို့ရှုမယ်ခန္ဓာကိုယ်အမူအရာတိုင်းမှာဘာလို့ရှုယောဂီတို့ကညာပြောတယ်ကိုနင့်ဆိုင်ရင်ဘာလဲယောစိတ်နဲ့ဆိုင်ရင်ကဲဒါဆိုရင်ခန္ဓာကိုယ်နဲ့ပြုတိုင်းပြုတိုင်းဘာလို့ရှုမှာယောလို့ရှုပေါ့အဲ့လိုချင်တဲ့စိတ်ကြောင့်အမတ်တက်ရလိုက်မယ်ဘာလို့ရှုမလဲယောထိုင်ချလိုက်မယ်ယောသွားလိုက်မယ်ယောခန္ဓာကိုယ်လှုပ်ရှားတိုင်းလှုပ်ရှားတိုင်းကိုယ်နဲ့ပြုသည်မြကာယကံတိုင်းမှာဘာလို့ရှုမလဲယောလို့ရှုကဲအဲ့ဒီလိုချင်စရာအာယုံရဖို့အတွက်နှုတ်နဲ့တစုံတရာပြောလိုက်မယ်ပြောတာကဘာကံလဲဝစီကံအဲ့ပြောတိုင်းပြောတိုင်းမှလည်းဘယ်လိုရှုရမှာရုပ်လို့ရှုမရဘူးလားရလားစကားပြောရင်တရားရှုရင်အပြောမရဘူးလားရလားဒါမင်းအပြောမရနိုင်တာဒီရှုလို့လားမရှုလို့လားမရှုလို့เนาะအဲ့တော့ပြောနေစမ်းမှလည်းယောဂီတို့ကတစ်ဖက်ကပြောတာပဲတစ်ဖက်ကအလိုက်တင်လေးတတိကရှုမှတ်သွားလို့မရဘူးလားရတယ်အဲ့ဒီအလိုက်တင်ဆိုတာလည်းအသုံးချတတ်ရတယ်เนาะအဲတခါဟိုအသုံးမချတတ်တဲ့ယောဂီနဲ့ဆိုပြောဦးမယ်အရှင်ဘုရားကအလိုက်တင်ရှုဆိုလို့တပည့်တော်အလိုက်တင်ရှုတာတဲ့အရေးကိုဝါသွားတာပဲတဲ့သူကဘာဖြစ်လို့လဲဆိုတော့ငိုက်တာကို तू ကမပြင်ဘူးလေမပြင်မဲ့အလိုက်တင်ဆိုတော့အဲအလိုက်တင်လေးလိုက်ငိုက်နေတာဟိုတချို့ယောဂီကရှိတယ်နည်းနည်းဟိရိဩတ္တပခေါ်တာပေါ့အရှက်ကြောင့်ရှိတဲ့ယောဂီကဒီဘုန်းကြီးကမိုက်ကိုတောက်ကနေဖွင့်လိုက်ရင်ဘယ်လိုနေလဲငောက်ကနေသူကစောစောဇက်ကြီးကြိုးကြနေတာတော့မှဘယ်လိုဖြစ်သွားလဲတောက်ခနဲ့တော့ငောက်ခနဲ့အမဲသူကခတ်တီတီပဲခါလေးပြန်မှတ်ပြီးတော့ရှူတယ်။အဲတချို့ကြတော့လည်းမပြင်ဘူး။ဘလောက်ငိုက်ငိုက်မပြောင်းဘူးဒီတိုင်းပဲ။ဘာဖြစ်လို့လဲအငိုက်ပြက်သွားမှဆိုလို့။အဲ့ဒါဖြစ်ပုံကအလိုက်တင်ရှူဆိုတာသူဖြစ်တဲ့အတိုင်းအငိုက်တာကိုငိုက်တဲ့အတိုင်းထားခိုင်းတာမဟုတ်ဘူးနော်။ငိုက်တာကိုငိုက်တဲ့အတိုင်းငိုက်တဲ့အတိုင်းထားလို့ရှိရင်ဌိနမိတ်တာကနိုင်တာလားယောဂီကနိုင်တာလား။အခုယောဂီကနိုင်အောင်တိုက်ဖို့လာတာလားအရှုံးပေးဖို့လာတာလားဓမ္မရင်ငိုက်ရင်ဣရိယာပုဂ္ဂိုလ်ဘာလုပ်ရလဲပြင်ရတယ်ဒီတိုင်းလေးဆက်ထားရင်မိန်ပြီးငိုက်နေမှာအဲ့တော့ဘာလုပ်လဲဣရိယာပုဂ္ဂိုလ်ပြောင်းလိုက်ကိုယ်လေးလှုပ်ရှားသွားတဲ့အတွေ့အချင်းနာနိုင်ကြီးတာမပြောက်တာပြောက်တာအဲပြောက်သွားတဲ့ကြီးလင်းလန်းကန်းနဲ့ဆိုမှသူ့ပေါ်သည်အာယုန်လေးအလိုက်တင်ရှုငိုက်တဲ့အတိုင်းအလိုက်တင်ပြီလို့ပြောတာမဟုတ်ဘူးနော်အခုနယောဂကသူကငိုက်လေငိုက်တဲ့တည်းအလိုက်တင်ဆိုတော့အရှင်ဖျားပြောတဲ့အလိုက်တင်ကတပြီတော့သူအဆင့်ကိုပြေးနေအဲရေကိုဝါသွားတာပဲတဲ့ယောဂကြီးအဲ့လိုတော့မလုပ်နဲ့နော်အလိုက်တင်ဆိုတာကပေါ်တဲ့အာယုံလေးကိုတတိလေးစောင့်ပြီးညံလေးနဲ့ဘာလုပ်ရတာလဲရှုရတာတချို့ကြပြန်တော့လဲပဲအဲ့ဒီအလိုက်တင်လည်းမဟုတ်ဘူးနောက်ဣရိယာပုတ်လည်းပြင်တာမဟုတ်ဘူးဘုန်းကြီးအဘောကဒေါက်ခနဲ့ဆိုလည်းသူမလုပ်ဘူးမွေနေတာမွေနေတာဘာလို့ခန္ဓာကိုခါတော့မတ်မတ်ပဲဒီမှာထိုင်ထားတယ်ခေါင်းကမလုံတာမွေနေတာဟိုဘက်ရောက်လိုက်ဒီဘက်ရောက်လိုက်တခါယမ်းနေတာပဲဒီကတော့ခနဲ့ဆိုလည်းသူကြီးမဆိုင်ဘူးအရှင်ဘုရားကြိုက်တယ်လို့ကြည်နော်အရှင်ဘုရားကြိုက်တယ်လို့ကြည်တပြည့်တော့ကိုယ်တော့ကိုယ်တော့နေမှာပဲမွေမြဲမွေနေမှာပဲအဲ့ဒါမျိုးတွေလည်းအများကြီးရှိတယ်အယောဂီတွေမွေနေရမှလားပြင်ရမှလားအဲမွေနေတာကိုယ်ကတိုက်တာလားသူ့အနိုင်ခံတာလားတို့နိုင်ကအလိုက်တင်ဆိုတာအဲ့ဒီလိုဟာမျိုးတော့အလိုက်တင်လောရတာမဟုတ်ဘူးနော်ငိုက်တာကိုအလိုက်တင်ဆိုရင်တော့ယောဂီတိုင်းတရားထူးရသွားမှာအဲ့တော့ငိုက်တာကိုအလိုက်တင်မလို့လဲငိုက်ရင်ဘာလုပ်ရမှာလဲပြင်းကိုယ်ဘက်လက်ပြင်းလိုက်ဒီဘက်လက်ပြင်းလိုက်အလင်းအောင်လေးကြည့်လိုက်ဒါအငိုက်ပြောက်အငိုက်ပြောက်တော့မှဆက်ရှုအဲ့လိုရှုရမှာအဲ့အလိုက်တင်ဆိုတဲ့သကလုံးကိုအသုံးမချတာပဲသွားချလို့မှာသူကအရေးကြီးကအရေးကဟုတ်တာပေါ့ဟိုမှာပင်ပန်းလို့ဒီမှာလားအနာယူလို့သူ့မှာဖြစ်သွားတာနဲ့အဲ့လိုမျိုးမလုပ်ရဘူးဘုန်းကြီးပြောတဲ့အလိုက်တင်ကငိုက်တဲ့အလိုက်တင်မဟုတ်ဘူးနော်ပေါ်ခိုင်အလိုက်တဲ့
ဘာလိုက်တယ်လဲပေါ်ကိုက်ပါဘုရားပေါ်ကိုက်လိုက်တယ်အဲ့တော့လိုက်တဲ့ရှုဆိုတော့အခုယောဂီတို့ဟိုပေါ်တဲ့အချိန်မှာမရှုနိုင်ရင်ကိလေသာအလဲရောက်မယ်အလဲရောက်လို့တတိလွတ်သွားတဲ့မရှုမိရင်အဆုံးဆိုတော့ဘာလဲကံကာယကံဝစီကံမနောကံကဲစကားကလည်းမပြောမဖြစ်လို့ပြောတယ်ဆိုရင်ပြောနေတယ်ယောဂီကလည်းဘာလို့နေရမလဲရှုနေရဘုရားကကိုတော်တပါးစာပြန်နေစာမရခင်တုန်းကတော့သူကစာကိုစူးစမ်းအယုံပြုပြီးအနက်အဓိပ္ပာယ်တွေပေါ်အောင်တခါတည်းတရားမရှိနိုင်ဘူးပေါ့အနက်အဓိပ္ပာယ်တွေပေါ်အောင်ဆိုပြီးတော့စာကိုတိတိကျကျအောင်စိုက်ပြီးတော့ပြန်ပြန်တဖြည်းဖြည်းနဲ့စာကကျင်းလာတယ်ကျင်းလာတဲ့အခါကျတော့တတိတခြားသူ့ကိုအယုံမဆိုင်ရတော့ရွတ်လိုက်ရင်တန်းငယ်နဲ့ထွက်သွားတာပဲအခုယောဂီတို့နမောတတ္တဆိုရင်ဖြစ်သေးလားဘာလို့လို့ကျင်းနေလို့အဲ့ကိုတော့ကလည်းအဲ့နမောတတ္တကျင်းလို့ကိုကျင်းနေတာဆိုတော့ရွတ်ရင်ရွတ်ရင်နဲ့သူ့အတန်သူပြန်နားထောင်တော့ကြားတယ်ကဲအတန်လေးကရောတလုံးပြီးတလုံးမပြောက်ဘူးလားပြောက်သွားလားဒီမှာယွတ်နေတဲ့ယွင်းရင်းနဲ့တတန်ပြောက်လိုက်တတန်ပေါ်လိုက်တတန်ပြောက်လိုက်တတန်ပေါ်လိုက်အဲ့ဒါကိုသူဝိပဿနာရှုပ်သွားတာစာပြန်ရင်းနဲ့ယဟန္တာဖြစ်တယ်တဲ့စာပြန်ရင်းနဲ့ဘာဖြစ်သွားဆိုလိုတာကယောဂီတို့ပြောရင်းလဲရှုပ်လို့ရတယ်လို့ပြောတာနော်အဲ့တော့ပြောရင်းဆိုရင်အတန်ထွက်တယ်ထွက်တဲ့အတန်ကိုရှုပ်အဲ့ဒါအဆုံးမှာရှုပ်တယ်လို့ခေါ်တာစိတ်ကူးကြံစီတွေပေါ်လာတယ်ဆိုရင်လည်းတွေးခေါ်တဲ့ကြံစီတဲ့စိတ်ကူးကြံစီတွေကိုဘာလို့ရှုမလဲနံလို့ရှုကြံစီလိုက်ရှုလိုက်ကြံစီလိုက်ရှုလိုက်နဲ့အဲ့ဒီလိုရှုလိုက်လို့ရှိရင်ကဲယောဂီတို့ရှုအားသာကောင်းသွားရင်နောက်ဘဝရောက်ကြောင်းကံတွေဖြစ်အောင်မလားဒီမှာရင်ရသွားပြီနော်ကာယကံမှာရှုနေတဲ့အတွက်ကြောင့်မလို့ကိလေသာထမကြွားတဲ့အတွက်နောက်ဘဝရောက်ကြောင်းကံမဖြစ်တော့ဝစီကံမှာရှုနေရင်လည်းပဲဒီလိုပဲမနောကံရှုလိုက်ရင်လည်းဒီတိုင်းပဲတဲ့ဒါကြောင့်ဆိုကြည့်ဆုံးကိုမိကဆုံးကိုမိကဘောဘဝဘောဘဝရောက်ရမလောက်တော့လေပါဆုံးကိုမိကဆုံးကိုမိကဘောဘဝဘောဘဝရောက်ရမလောက်တော့လေပါဆုလိုက်ဆုံးကိုမိကဘောဘဝရောက်ရမလောက်တော့လေပါတော်တော်မိသာဘုရားဝါရောက်ရမှာတော်တော်မိသာတော်တော်မိသာဘုရားဝါရောက်ရမှာတော်တော်မိသာကဲအဆုံးကိုတာမိအောင်ရှုနိုင်ရင်လေဟောဘဝရောက်ကြောင်းမကောင်းတဲ့ကံတွေလုံးအောင်မလားကာယကံမှာလဲရှုမယ်ဝစီကံမှာလဲရှုမယ်မနောကံမှာလဲရှုမယ်ကာယကံဆိုတော့ယောဂီထိုင်ရင်လည်းဘာလို့ရမှာလဲရှုရမှာပဲထိုင်ရင်လည်းတွားရင်လည်းရေချိုးရင်လည်းအပေါ့လေးစွန့်လည်းရှုရမှာပဲခန္ဓာကိုယ်နဲ့လှုပ်သမျှဘာလဲရုပ်တရားရှုလို့မရဘူးလားရလားဓမ္မရင်ရှုတဲ့အခါမှာကိုယ်ထဲမှာဖြစ်ပေါ်တဲ့ဖောက်ပြန်ပြောင်းလဲတဲ့သဘောကိုဘာလို့ရမှာလဲရှုရမှာထားလိုက်တော့ဒီယောက်ျားဆိုတဲ့ခန္ဓာကိုမိန်းမဆိုတဲ့ခန္ဓာကိုပုံတံကိုရှုရမှာလားကိုယ်ထဲမှာဖြစ်တဲ့တောင့်တင်းသဘောရှုရမှာလားအဲတောင့်တင်းသဘောရှုရမှာနော်အဲ့ဒီလိုကိုယ်ထဲမှာထူချာပေါက်ပြန်သွားတဲ့တောင့်တင်းသဘောညော့တဲ့သဘောလေးတဲ့သဘောပေါ့တဲ့သဘောနားတဲ့သဘောအဲ့ဒီသဘောလေးတွေကိုရုပ်ရုပ်နဲ့ရှုသွားမယ်ဆိုရင်ထိုင်ရင်လည်းတရားထိုင်ရင်လည်းတရားတွားရင်လည်းတရားရက်ရင်လည်းတရားဘာလို့တော့ရေချိုးချိုးအဝိျျော့ျော့အကုန်လုံးဘာကြည့်တယ်လဲတရားကြည့်တယ်ဆိုကဲနောက်ဘဝရောက်ကြောင်းကံနေဖြစ်အောင်မလားမဖြစ်တော့ဘူးတဲ့ဒါကြောင့်အဆုံးမှာတော့မိအောင်ရှုရမယ်အစမမိရင်ပဲလေအလေအလေမမိရင်အဆုံးအဆုံးကိုမိအောင်ရှုနိုင်ရင်လေနောက်ဘဝရောက်ကြောင်းကံတွေလုံအောင်မလားဒါကြောင့်ဆိုကြည့်ဆုံးကံတိဟာဝိပဿနာမိပါရှုအောင်ရှုပါမိအောင်သာဆုံးကံတိဟာဝိပဿနာရှုပါမိအောင်သာဆိုလိုက်သုံးကံတိယဝိပဿနာရှုပါမိအောင်သာသုံးကံတိယဝိပဿနာရှုပါမိအောင်သာသုံးကံတိယဝိပဿနာရှုပါမိအောင်သာကဲသုံးကံတိကိုအစမမိရင်အလဲအလဲမမိရင်အဆုံးကာယကံဝစီကံမနောကံအတိမိအောင်သာရှုသွားမယ်ဆိုရင်ယောဂီတို့မှာနောက်ဘဝရောက်ကြောင်း
မကောင်းတဲ့ကံတွေမလောက်တော့တဲ့အတွင်းဘဝဝတ်ဆင်းရဲမတူဘူးလားတူသွားမလားတူသွားမယ်ဒါကြောင့်မလို့တရားရှုတဲ့ယောဂီဘီနောက်ကိုအသာထားအရင်ကိုကြည့်ရတယ်အရင်ကြည့်တယ်ဆိုတော့ဗာနဲ့ပေါ်ခိုက်မှမိအောင်ရှုပေါ်ခိုက်ဆိုတာအစပဲနော်အဲပေါ်ခိုက်စမှမိအောင်ရှုပါတဲ့ဆိုကြည့်လိုက်ပေါ်ကိုက်ပိတာပေါ်ကိုက်ပိတာဝိပဿနာဝိပဿနာပေါ်တိုင်းပေချာပေါ်တိုင်းပေချာလိုက်ပိတာလိုက်ပိတာတတိပဌံမြည်လေပါမြည်ပါမြည်လေပါပေါ်တိုင်းပေချာပေါ်တိုင်းပေချာလိုက်ပိတာလိုက်ပိတာတတိပဌံမြည်လေပါမြည်ပါမြည်လေပါဆိုလိုက်ပေါ်တိုင်းပေချာလိုက်ပြီတာပฏิပဒံမြည်လေပါပေါ်တိုင်းပေချာလိုက်ပြီတာပฏิပဒံမြည်လေပါပေါ်တိုင်းပေချာလိုက်ပြီတာပฏิပဒံမြည်လေပါပေါ်တိုင်းပေါ်တိုင်းအသေးချာလိုက်ပြီးတော့တတိလေးနဲ့စောင့်ပြီးတော့ညံလေးနဲ့သိသိသွားတာကိုဘာလို့ခေါ်လဲပฏิပဌံဘာလို့ခေါ်ရတယ်ဒါမျိုးပฏิပဌံဆိုတာကပေါ်တိုင်းပေါ်တိုင်းအာယုန်လေးတွေမှာတတိလေးနဲ့စောင့်ဉာဏ်လေးနဲ့သိအောင်ကြည့်သွားတဲ့အတွက်ပေါ်တိုင်းပေါ်တိုင်းကိုသိသွားတာဒီပါလေပฏิပဌံအခုယောဂီတို့ကလည်းဘာရှုတာလဲပฏิပဌံရှုတာဆိုတော့ပေါ်တိုင်းပေါ်တိုင်းသိအောင်မလုပ်ကြရမလဲရှုရမယ်အဲ့ဒါလည်းပဲခဲခဲရင်းရင်းလားလွယ်လွယ်ကူကူလားရှုတတ်ရင်လွယ်လွယ်ကူကူနော်အဲ့တော့အာယုံမှာဘာဆောင်မလဲတတိဆောင်မယ်ဘာနဲ့ရှုမလဲအဲ့တော့ပင်မအောင်မလားခန္ဓာကိုယ်လည်းတောင့်တင်မထားနဲ့နော်စိတ်ကိုယ်လည်းပဲချုပ်တည်မထားနဲ့နေသားသလိုအလိုက်တင်လေးနေလူအလိုက်တင်နေသလိုအာယုံကိုယ်လည်းအလိုက်တင်ပေါ်တိုင်းပေါ်တိုင်းလေးမှာတတိလေးနဲ့ဆောင်ဉာဏ်လေးနဲ့ရှုအဲ့ဒါဆိုရင်အလိုက်တင်ရှုတာအလိုက်တင်ရှုတတ်သွားရင်ယောဂီတို့မပင်မဘူးနော်တေးသေးချာချာရှုတတ်အောင်ကြိုးစားကျိုးစားတော့တကြိမ်ရှုတ်တက်သွားပြီဆိုရင်နောင်ဒီလမ်းကိုလျှောက်ဘူးတော့မသိဘူးလားသိလားတစ်တလုံးအတွက်အဲ့ဒါမပင်မတော့ဘူးမလျှောက်တက်သေးလို့ရှိရင်တော့စံတဝဝပင်ဒီပေါ်ခိုက်ပေါ်ခိုက်ကိုအလိုက်တင်လေတတိနဲ့စောင့်ကြည့်တတ်တဲ့အလုပ်ကိုအလေးချင်းမလုပ်ဘူးကိုရှုတ်ချင်တယ်လို့ပဲရှုတ်တက်အောင်ဟာမငြိမ်တော့ငြိမ်အောင်အဲ့လိုသာလျှောက်လုပ်နေမယ်ဆိုလို့ရှိရင်ယောဂီတို့မှပင်နဲ့ပင်မန်းနဲ့အလိုက်တင်ရှုံနည်းလည်းပဲမသိတဲ့အတွက်တောက်လျှောက်အဲ့ဒီပင်မန်းမှုတွေမပြတ်တော့ဘူးတဲ့ဒါကြောင့်ပေါ်ခိုက်ပေါ်ခိုက်မှာတတိလေးဆောင်ဉာဏ်လေးနဲ့ရှုတတ်အောင်ပေချာစူးစမ်းပြီးတော့တစ်ချိန်မရတစ်ချိန်တစ်ချိန်မရတစ်ချိန်အချိန်ချင်းလေ့ကျင့်ပြီးတော့စူးစမ်းရှုစူးစမ်းရှုပါများရင်လည်းမရဘူးလားရမလားရတယ်အဲ့ဒါယောဂီတို့ကစူးစမ်းပြီးတော့ရှုဖို့ပဲအရေးကြီးတာအဲပြီးတော့ပေါ်ခိုက်ရှုတဲ့အခါမှာပေါ်လာအောင်ဆိုပြီးတော့တမင်တကာလှုပ်ယူလို့ရမလားမလှုပ်ရဘူးနော်ပြီးတော့ယောဂီတို့ခန္ဓာကိုယ်မှာအထိုင်ကျိုင်းနာကျင်ကြိုက်ခဲတာတွေရောမရှိလားအဲနာကျင်ကြိုက်ခဲတာတွေဖြစ်ပေါ်လာတဲ့အခါမှာယောဂီတို့သီးခံနိုင်တယ်လို့သီးခံရှုပါတဲ့သီးခံနိုင်တယ်လို့သီးခံရှုပါသီးခံနိုင်တယ်ဆိုတာအရှုမပြည့်ရင်မဟုတ်တယ်ခေါ်လဲသီးခံနိုင်တယ်နာတော့နာတယ်ရုပ်တော့ရှုနေနိုင်တယ်အဲ့ဒါဘာလို့နိုင်တယ်ခေါ်လဲသီးခံနိုင်တယ်ဒါဆိုရင်ပြင်စရာလိုသလားနာတယ်မရှုနိုင်တော့ဘူးအမလေးနာလိုက်တာဒုက္ခပါပဲအကျော်တွေတော့ပြတ်တော့မယ်ထင်ပါရဲ့ထားလို့မှရပါအောင်မလားငါတော့နာမိတာမှားပြီထင်ရဲ့ကဲအဲ့လိုဖြစ်နေလို့ရှိရင်ရှုနေတာလားတွေးကြံနေတာလားအရှုမပြတ်ဘူးလားပြတ်သလားအရှုပြတ်ရင်သီးခံနိုင်တယ်ခေါ်သလားဒါမြင့်ဘာလို့ရအောင်ပြင်လိုက်ပါပြောင်းလိုက်ပါတဲ့ပြင်ပြောင်းရှုလို့ရတယ်နော်တချို့ကလည်းပြင်လိုက်ပြောင်းလိုက်လို့ရှိရင်တမာတိပြက်တယ်ဆိုပြီးတော့လုံးဝပြင်တာကိုလက်မခံပြင်တာကိုလက်မခံတော့ယောဂီကလည်းဟိုယောဂီတွေယောဂီတွေကိုအထင်သေးလို့မရဘူးယောဂီတွေကလည်းလဲတယ်တခါကြီးတယောက်လျှောက်တယ်ရှိတယ်သူကမပြင်နဲ့ဆိုတော့သူကမပြင်ဘူးမဟုတ်ခင်ဗျာတဲ့ဒါမြင့်တခါကြီးအဲ့ဒါတွေဘယ်လိုလုပ်သီးခံလဲဆိုတော့တတိယတော့ဒူးကိုမြှောက်လိုက်ကြမ်းနဲ့ရိုက်လိုက်ကြမ်းကြမ်းနဲ့ချထိုက်ကြတယ်။တရားအရှိန်နဲ့ပဲလောက်တယ်လို့လို့ဘာလို့လို့နဲ့အမှန်တော့မဟုတ်ဘူးတဲ့ဒီမှာနာရမခံနိုင်တော့လို့တဲ့ထွက်ပေါက်ရှာလိုက်တာတော့။အဲ့ဒါသူကဟိုကလည်းပဲကြည့်နေတဲ့ဘုန်းကြီးကဒါသူတခုခုတော့ဖြစ်နေပြီဆိုပြီးတော့ကိုယ်လွတ်ထားလိုက်တော့တတိယတော့လက်တောင်တက်တာပဲတဲ့တဏှာကြီးပြည့်သွားတယ်ဘာမှမဖြစ်ဘူးတဲ့။အဲ့ယောဂီတွေအဲ့လိုတော့ထွက်ပေါက်မရှာနဲ့နော်။တကယ်တော့ကျတော့မခံနိုင်ရင်ဘာလို့ရမလဲ။ပြင်ရမယ်မပြင်လို့ရှိရင်ဒုက္ခဝေဒနာပြင်းထန်စွာဖြစ်တယ်။တမာရီရအောင်မလား
ဘယ်စိတ်ကိုကမှအာယုံကမှမရှိတော့တာဒုက္ခပဲတဲ့အချိန်ဘယ်တော့ပြင်မလဲလုံလုံနေအဲ့ဒါဘုန်းကြီးတော်ပြင်ပါသေးတယ်တို့ဘုန်းကြီးကလည်းတော်တော်ကနဲ့ကိုမလာဘူးဘယ်သူနဲ့များစကားပြောနေလဲမသိဘူးမဲ့ကို့အတော့ကိုခယူးမဆိုင်ဘူးပေါ့အဲ့ဒါတွေပါပါကုန်တော့အာကုတ္တရမဖြစ်ဘူးလားဖြစ်လားဖြစ်တာပေါ့ဒါမပြင်လို့မပြင်လို့အဲ့တော့ဒုက္ခဝေဒနာလည်းဖြစ်တယ်တမာသမารီလည်းပဲမရဘူးအထုတ်စေကမ္မထံလည်းပါဖြစ်သွားလဲပြက်သွားတာပေါ့အထုတ်စေကမ္မထံကဘယ်မှာဟုတ်တော့လို့လဲအထုတ်နေတာမှမဟုတ်တာသူ့မှာစိတ်နဲ့တောင်းတွင်းမြောက်တွင်းနဲ့ဟိုပြင်မှဒီပြင်မှဖြစ်နေတာကိုအဲ့တော့တရားသူလည်းရအောင်မလားမရဘူးဒါမြင်ပြင်တဲ့အချိန်မှာတော့ဘာလုပ်ရမလဲပြင်ရမယ်အဲ့တခုရှိတယ်လေရှုနေကြယောဂီကျင့်တာလည်းရနေပြီမပြင်မှနဲ့ရတယ်မပြင်နိုင်လေကောင်းနေပေါ့ဒါမြင်ရင်မပြင်နိုင်လေကောင်းတယ်ဆိုတော့ရှုစားယောဂီမှာမပြင်ရင်ကောင်းတယ်ပြောတယ်ပေးတင်နေမယ်ဆိုပြီးတော့ခုနလိုအရှုပြက်နေရင်ရောတရားဖြစ်အောင်မလားဒါမြင်ပြောင်းတင်ပြင်နေရင်ဘာလုပ်ရမလဲပြောင်းပြင်ပြီးရှုပြောင်းပြင်ရှုဆိုတော့လည်းပဲခေါင်းကြီးကပြောင်းခိုင်းတာတဲ့တို့တော့ပါမစ်ရပြီဟဲ့ဆိုပြီးတော့အဲ့ဒါနည်းနည်းလေးကျင်လိုက်လှဲလိုက်နည်းနည်းလေးကျင်လိုက်လှဲလိုက်နဲ့အဲမိုးလက်ပွေးမိခင်တယ်လို့လည်းဟိုလက်ဒီလက်အဲ့လိုလည်းမလုပ်အောင်နော်ခဏဖြစ်တိုင်းလှဲနေမယ်ဆိုရင်လည်းယောဂီမှာခံတီတရားရှိအောင်မလားပြီးခံဖို့ဆိုတာယောဂီမှာမရှိနိုင်တော့ပြန်ဘူးအဲ့တော့အရှုပြက်လောက်တဲ့အနေထားရောက်ရင်တော့ဘာလုပ်ရမလဲပြင်ရမယ်အရှုပြက်လောက်တဲ့အနေထားမရောက်သေးရင်ပြီးခံပြီးတော့ရှုရမယ်အဲ့ဒါဆိုမရဘူးလားရလားပြင်လိုက်ပြောင်းလိုက်တဲ့အခါကျတော့မပြောင်းခင်မပြင်ခင်ကလည်းအဲပြောင်းမှဖြစ်တော့မယ်ထင်တယ်စိတ်မခံနိုင်တော့ဘူးစိတ်ကလေးပေါ်လာရင်ဘာလို့ရှုမလဲနံလို့ရှုမယ်ဒီစိတ်ပေါ်လာပြီးတာနဲ့တပြိုင်တည်းခြေထောက်တွေကြွတယ်ဟိုဘက်ဒီဘက်ရွှေ့တယ်ပြင်တယ်ချတယ်အဲ့ဒီပြင်ပါတဲ့တွေပေါင်တဲ့တွေဒူးတဲ့တွေခြေတလုံးတွေတွေမှာဖြိုးဖြိုးပြင်ပြင်ဖောက်ပြန်ပြောင်းလဲခြင်းတွေဖြစ်တယ်အဲ့ဒါတွေဘယ်လိုရှုမလဲရုပ်လို့ရှုမယ်ပြီးတော့တက်တောင့်တက်တာဖြစ်သွားတော့ရှုနေကြမူလကမ္မထံပြန်ရှုလူနေလဲချမ်းသာသွားတဲ့စိတ်လဲပဲချမ်းသာသွားတဲ့ရှုလို့ရောအဆင်မပြေဘူးလားပြေလားတမာတိလဲရတော့တာပေါ့နော်အဲ့တော့တလောက်လောက်တရားရလမ်းလျှောက်နေတာတော့ဘုရားကဇင်းကြံကမ္မထံစီပြန်ပါရှုပွားပါလို့ပြောနေရင်ထိုင်တုံးမှာခဏတပြုတ်ပြင်တာဒီမရဘူးလားရလားဒါတော့သူတို့အပြစ်ထောက်ခံတယ်နော်ဘာဖြစ်လို့ပြင်ကျင်တာကိုအဲ့တော့အဲ့ဒီလိုရအောင်ကြိုးစားပြီးတော့ရှုကြရမယ်တဲ့ဒီတော့တတိပဋ္ဌာန်လုပ်ငန်းရှုတဲ့ယောဂီတွေအဲ့တိုင်းသာရှုသွားရင်တပြည့်ပြည့်နဲ့လမ်းဆုံးရင်ဘာတွေ့ရွာတွေ့ဒီတိုင်းသာရှုသွားလို့ရှိရင်လမ်းဆုံးရင်ရွာတွေ့တယ်နော်လမ်းဆုံးဆိုတာကတတိပဋ္ဌာန်လမ်းဆုံးသွားရင်နိဗ္ဗာန်ရွာမတွေ့ဘူးလားတွေ့မလား